မမိတ်ဆွေများဒုတိယပိုင်းတရားပွဲပြန်ဆမှာဖြစ်ပါတယ်ဒီကနေ့ကြွရောက်လာကြသောယောဂီအလုံးတို့အားအာဟာရဒါနများဖြင့်လှူဒန်းတဲ့အလုရှင်များမှာမိခင်ကြီးဒေါ်အေးကြီး82နှစ်မြောက်ဝေးနေအတွက်ခိတ္တထိုင်းနိုင်ငံမှာဦးစုကျော်ဒေါ်သိန်းကြီးမြင့်တို့ကမုံဟင်းကားများဖြင့်၎င်းဥပုပ်တေများအတွက်ကီဝိုင်းစီစက်မိသားစုဖြစ်သောဦးကျော်ကျော်ဝင်းဒေါ်ကြည်ကြည်သည်မိသားစုတို့ကအချူရီတို့ဖြင့်၎င်းအာဟာရဒါနများကိုအတီးသည်နိဗ္ဗာန်ရည်စူးပြီးလှူဒန်းကြပါသည်အားလုံးသာဓုသုံးကြိမ်ခေါ်ဆိုတော်မူကြပါသာဓုသာဓုသာဓုကျွန်တော်တို့အခုဆိုရင်နော်သဘောပေါက်သွားပြီတဲ့ငါကိုအခုလေ့လာမှာကတော့ငါစုသောသဘာဝကိုနောက်ဆုံးလေ့လာပါတော့မယ်တဲ့เนาะကျွန်တော်တို့တရားအထုတဲ့အခါမှာငါဆိုတဲ့ဟာကဘလောက်အရေးကြီးတယ်ဆိုတာလေးကိုသိဖို့ပါဟုတ်ပြီလားအခုဆိုရင်ဘာကြောင့်အရေးကြီးရလဲလို့ဆိုတော့သူလူငယ်လေးတွေကလာမေးဘူးပါလားဒါသူတို့အဖိုးဖွားတွေကဥပုပ်ဆောင်နေတရားရိပ်သာသွားတာတွေမရှိဘူးလားရှိလားရှိကြတယ်เนาะအဖိုးဖွားတွေကဥပုပ်သွားသွားပြီးတော့ဆောင်ပြန်လာတဲ့ခါကျတော့သူတို့ကပြောတယ်သူမြည်တယ်ပြစ်တရားเนาะအဖိုးဖွားတွေအားတဲ့တရားရိပ်သာသာပြန်တယ်တဲ့တခါမှဒေါသလည်းမလျော့ဘူးအသက်ထပ်ပြီးဒေါသကြီးတာတဲ့အဲ့ဒီအဖိုးဖွားတွေကအသက်တွေကြီးသွားလို့ကြီးရတာတဲ့ဒီသားကျွန်တော်မေးတာမဟုတ်ပါဘူးကျွန်တော်ဆရာကြီးယူပြီးတော့ကျွန်တော်ဆရာကြီးကဖြေတာကျွန်တော်နားထောင်နေရဟာအသက်ကြီးလာလို့မဟုတ်ဘူးတဲ့အဲ့ဒါငါကြီးကြီးသွားလို့ဟုတ်တာပေါ့ဟုတ်ပြီလားရိတ်တာကိုသွားတာငါနဲ့သွားတာပေါ့လားဟုတ်လားရုပ်နာနဲ့မသွားတော့ငါနဲ့သွားတော့ပြန်လာတော့ငါနဲ့ပြန်တော့ငါကပဲညော့လာငါကပဲကြီးနေတာအဲငါကပဲကြီးလို့ပဲတခါတခါကြာရင်ဘယ်လိုပြောတော့ဖိုးဖွားရရလဲအဲငါဒီနေ့ဥပုပ်ဆောင်ထားတော့ဒီနေ့သေမဲတဲ့ဥပုပ်ထွက်ရဲ့အဲမဟုတ်ဘူးလားဟုတ်လားငါမကြီးဘူးလားကြီးတာအဲ့ဒါကြောင့်မို့အဓိကကဘာတရားခံတော့ငါတရားခံမယ်တဲ့เนาะငါတရားခံကိုငါကူလေးလာလိုက်တဲ့အခါမှာတဲ့ငါဟာအစွဲဆိုတဲ့သဘာဝပဲရှိတယ်စိတ်မှဆွဲတဲ့အစွဲပဲဗါတဲ့တော့စိတ်မှအစွဲတဲ့အစွဲဥပါဒံပေါ့เนาะမြန်မာလူပြောရရင်အဲ့အစွဲရဲ့ဥပမာကိုပြောမယ်တဲ့ကျွန်တော်တို့ဒီတောရတောရဒီမှာအခုလိုနွေရာသီခါဆိုလို့ရှိရင်လူငယ်တွေကစားကြမှာပေါ့เนาะဒူဒူပုံတန်းတို့လိုက်တန်းပြေးတန်းတို့ကစားတဲ့ခါပုံညတော်ကြတဲ့ခါမောင်နဲ့ကြားထဲမှာပုံရတယ်လေသစ်ပင်အောက်မှာအင်ဂျူအင်ညာမှာပုံတော့တောရဆိုတော့မွေတွေကင်းနေမချူတာရှိတာအဲ့တော့လူကြီးတွေကမပုံးသေးကျင်တော့မပုံးနဲ့မောင်နဲ့မွေနဲ့ပြောပြီးမယ်လူငယ်တွေကမရပါဘူးတဲ့အဲ့တော့သူတို့မောင်ငယ်အောင်600တယ်တဲ့လူကြီးတွေကအဲပေါင်နဲ့မသွားနဲ့ပေါင်နဲ့မှာဒီဝော်ကြီးရှိတယ်ရှင်းတော့ကပြောတယ်ဗါတဲ့တော့ဒီအဲ့ဒါပါလဲမသိဘူးလားသူလည်းမသိဘူးဒီဝော်ဆိုတာတဲ့မဲမဲကြီးပဲတဲ့ဖိုးကြီးဖိုးကြီးတွေဆုံးမတော့သားရည်သမီးတွေအဒီဝော်ကြီးကိုစိတ်ထဲမှာဆွဲမတော့ဘူးလားဆွဲတော့ကြောက်သွားတယ်အဲ့တော့တောင်းတောင်းမဝင်တော့ဘူးပေါ့နော်အဲ့ဒါလို့အကြောက်ကြီးသွားလို့ရှိရင်လည်းကြီးရင်အမောင်ကြောက်တဲ့ယောဂါဖြစ်တတ်တယ်တဲ့အိမ်သားတယောက်ထဲမသွားရတော့ဘူးပေါ့ဘူးလားအဲ့ဒါမျိုးတွေမရှိတာရှိတာအေးအဲ့ဒါအမောင်ကြောက်သွားမယ်ဒါအဲ့ဒါစိတ်ထဲမှာမဆွဲဘူးလားဆွဲလား
အဲအဲ့ဒီအဆွဲတယ်ပဲเนาะမိတ်ဆွေဆရာဝန်တူကသူ့အဆွဲလေးကိုသူပြောဘူးတဲ့အဲသူတို့လူငယ်ဘာသာဘဝဆယ်တန်းကိုယ်တန်းမှာတော့ကျောင်းသားဘဝဘောတဲ့ဘောလုံးကကြပါတယ်တဲ့အဲဘောလုံးကပြီးပြန်လာလို့ရှိရင်မောတော့သမင်းညက်တွေပိုင်းကိုသမင်းစားခြင်းကျတော့သမင်းတက်ပြီးခူးခက်ပြီးစားတော့မိဘတွေကလက်မခံဘူးပြန်တိုင်းရေချိုးစေခြင်းတယ်ဟုတ်ပြီလားရေချိုးပြီးမှတတ်တတ်ရရစားဖို့သားတွေသမီးတွေပြောတော့သူတို့ကမရဘူးအရင်အရင်ချိုးတယ်ပြီးမှသမင်းကိုစားတယ်အဲသမင်းကိုအရင်စားတယ်ပြီးမှရေချိုးတယ်လှုပ်နေတော့အဖိုတို့ကမလှုပ်နဲ့သမင်းစားပြီးမှရေချိုးရင်ရေဖင်းဆွဲတတ်တယ်မိဘတွေကပြောလိုက်တော့အဲ့တော့မချိုးတော့ဘူးပေါ့ဟုတ်လားကြောက်သွားတော့ပြန်လာတယ်ဆိုရင်ပဲရေချိုးပြီးရင်သမင်းစားဘာဆွဲမှဆိုတော့ရေပြင်းအဲသမင်းစားဘူးအဲ့ဒါနဲ့သူရန်ကုန်ရောက်တော့ဆေးတက်ကသူတက်တော့ဆရာဝန်ဖြစ်တော့ဆေးကုတော့ဆေးကျောင်းမှသင်ရတဲ့ဟာကရေပြင်းဆွဲတဲ့ယောဂအကြောင်းသင်လိုက်တယ်လေအဲ့ဒါတွေကအသေးနဲ့ဆိုင်တယ်အသေး6လရင်အရေးတောက်ရင်ဒါအသေးရဲ့လုပ်ငန်းတွေကြာလာရင်ရေပြင်းဆွဲတဲ့ယောဂဆိုတာဖြစ်တယ်ဆိုတာသိတော့အမေပြောတာမှန်မှန်မသိဘူးလားသိတာအော်ရေသမင်းစားပြီးရေချိုးရင်ရေပြင်းဆွဲတာမဟုတ်ပါဘူးတဲ့တကယ်တော့အသေးနဲ့ဆိုင်နေဆိုတဲ့ယောဂါကိုဆရာဝန်ကြီးကိုယ်တိုင်ဆေးကုနေတော့သိသွားတယ်တဲ့ဒါပေမဲ့တဲ့ကျွန်တော်အခုဒီသမင်းစားပြီးတိုင်းရေမချိုးရဲဘူးတဲ့ကဲအဲ့ဒီအဆွဲတဲ့ငါအဆွဲကပူပြီးတော့ကြောက်เสียကောင်းတယ်တဲ့သဘောပေါက်နော်အဆွဲဆိုဒီမှာဘယ်မှာဖြစ်တာတော့စိတ်မှာဖြစ်တာတဲ့နော်စိတ်မှာဆွဲတဲ့အဆွဲကပူပြီးတော့ကြောက်เสียမကောင်းလားကောင်းလားကောင်းတယ်နော်ဒီအဆွဲတွေနဲ့လူတွေကဘောကသွားနေတာအဲ့ဒါကြောင့်မလို့ငါကိုလေးလာတဲ့အခါမှာငါဟာအသုံးချတန်ဖိုးရှိတယ်လို့ကျွန်တော်တို့ကလေ့လာလို့ရတယ်။ဘာတန်ဖိုးရှိလဲ။အဲအသုံးချတန်ဖိုးရှိတယ်ဖြစ်တယ်လို့မဟုတ်ဘူး။ဘသဘာဝကိုလေ့လာတဲ့အခါမှာအဲ့လိုစနစ်တကျငါဆိုတာဟာအသုံးချတန်ဖိုးရှိတယ်တဲ့။ဆိုတော့သဘာဝတန်ဖိုးတော့မရှိဘူးတဲ့။ဟောဘာတန်ဖိုးရှိလဲ။သဘာဝတန်ဖိုးမရှိဘူးတဲ့။ဟုတ်ပြီလား။သဘာဝတန်ဖိုးဟာယုံဉာဏ်မဟုတ်ဘူးလားဟုတ်လား။နော်ယုံနံကဖြစ်ချင်းဖြစ်ချင်းမရှိဘူးလားရှိတာငါမှာဖြစ်ချင်းဖြစ်ချင်းရှိတာမရှိဘူးငါကစကလုံးပဲတဲ့နော်အဲ့ဒါကြောင့်မို့ငါကအသုံးတော့ချလို့ရတယ်ဘုရားအသုံးမချလို့တော့မဖြစ်ဘူးစကားပြောရင်တော့ဘာနဲ့ပြောရတော့ငါနဲ့ပြောရတယ်တဲ့ငါမပါဘဲနဲ့စကားပြောလို့ရလားမရဘူးတဲ့နော်ငါမပါဘဲနဲ့အဲ့ဒါကြောင့်မို့ငါကူတော့ဘယ်လိုသုံးရတော့စကားပြောဖို့တော့အသုံးချတယ်သဘာဝတန်ဖို့တော့မရှိဘူးတဲ့အဲ့ဒါနဲ့တူတဲ့ပညာလေးတစ်ခုခိုင်းနိုင်ပြီးလေ့လာကြရအောင်เนาะကျွန်တော်တို့ကဘာလုံးကြီးကမြောက်ဝင်ယုံဆုံးတောင်ဝင်ယုံဆုံးမရှိဘူးလားရှိတာရှိတယ်တော့အီကွေတာရောမရှိဘူးလားအဲ့တော့အဲ့ဒီမှာမြင်းချောင်းတွေဆွဲထားတယ်လောင်တီတွတ်လက်တီတွတ်တွေရှိတာရှိတယ်အဲ့ဒီမြင်းချောင်းတွေဆွဲထားတာပါတော့ဒီပေါ်မှာရှိတဲ့နိုင်ငံတွေကိုပြောတဲ့အခါမှာဟလာတရုတ်ပြည်ကအပေါ်မှာရှိတယ်လို့ဟလာမြန်မာပြည်ကအောက်မှာရှိတယ်လို့ပြောလို့တော့မရဘူးတဲ့လောင်တီတွတ်လက်တီတွတ်မြင်းနေနဲ့ပြောရတယ်တဲ့အဲ့ဒါကြောင့်ပထဝီပညာမသင်ရဘူးလားသင်ရလားသင်တဲ့အခါမှာကဘာလုံးပေါ်မှာရှိတဲ့ဒီမြင်းချောင်းတွေအကြောင်းကိုသင်ရပါတယ်တဲ့အဲ့လိုသင်ရတဲ့ရွေချက်ကတိုင်းနိုင်ငံကြီးတဲ့ဒီနေရာကိုပြောဖို့သာဖြစ်တဲ့အတွက်အဲ့ဒီမြင်းချောင်းနဲ့ငါနဲ့သဘာဝချင်းသွားတူတယ်တဲ့ဒီမြင်းချောင်းတွေဟာအသုံးချတန်ဖိုးပဲရှိတယ်တဲ့သဘာဝတန်ဖိုးနဲ့ကျင်ဒီကဘာမြေကြီးပေါ်မှာဘယ်သူမှငုတ်ရိုက်မထားပါဘူးတဲ့မမှန်ဘူးလားမှန်လားအတော့ဒါတွေကိုနိုင်ရှင်ဖို့နော်ပညာရဆိုတာအဲ့လိုပေါ့တခုနဲ့တခုသဘာဝကိုသဘောပေါက်ဆိုတာဥပမာလေးတွေလူတယ်တဲ့ဩဓမ္မကွင်းကွင်းကွက်ကွက်နဲ့ညံထဲမှာပေါ်သွားတယ်တဲ့ဒီမြင်းချောင်းနေရာတဲ့တကယ်မရှိပြီနဲ့ဘာတန်ဖိုးရှိတော့အဲဘယ်မှာအသုံးချမှာတော့တိုင်းနိုင်ငံတွေကိုတီယာကိုပြောသောအခါဒီမြင်းချောင်းနေရဲ့သဘာဝကိုသင်မထားရင်တော့ပြောလို့မရတဲ့အတွေ့အသုံးချဖို့တော့လူတယ်ထို့တူပါပဲတဲ့လူလူချင်းဆက်သွေရမှာတော့စကားပြောရမယ်နှုတ်ဆက်ရမယ်ဆိုတာတော့ငါနဲ့မပါဘဲနဲ့တော့မရပါဘူးတဲ့ဒါကြောင့်ငါဒီအစွဲသာဖြစ်ပါတယ်တန်ဖိုးအပြင်ချင်းအသုံးချတန်ဖိုးရှိတဲ့ real value ခေါ်တဲ့သဘာဝတန်ဖိုးသူ့မှာမရှိဘူးလို့နားလည်ပါတဲ့ဟုတ်ပြီလားအဲ့ဒီလိုဆိုရင်တော့ငါအစွဲကိုလျှော့ဖို့မလွယ်ဘူးလားလွယ်လားအဲ့လွယ်သွားမယ်တဲ့နော်ဒီအချက်တွေနဲ့ဒါတွေကိုသိတော့မှငါအစွဲဟာတဘွားတဲ့လားဘွားပေါင်းမြောင်များစွာကြာပြီလားဘွားပေါင်းမြောင်များစွာကြာတော့ဆွဲကခိုင်းနေတယ်တဲ့เนาะအဲ့ဒါကိုလွယ်လွယ်လေးနဲ့ငါဖြုတ်ငါဖြုတ်ဆိုတော့ပြောလို့မရဘူးသူ့ရဲ့သဘာဝတရားတူအကျိုးအကြောင်းနဲ့သင်မှသာလျှင်ဖြုတ်လို့ရတယ်ကဲကျွန်တော်တို့အခုတရားအားထုတ်တော့မယ်ဆိုတဲ့အခါမှာအနုတ္တယကိလေသာဘယ်နှမျိုးရှိတော့ခုနှစ်မျိုးရှိတယ်နံပါတ်1ကဘာကိလေသာတော့ဒိဋ္ဌိကိစ္စဒုတိယက
ဝီဇီကိစ္စကိလေသာတဲ့เนาะအဲ့ဒါတတိယပါတဲ့တော့လောဘအာယု၅ပါးကိုချိန်တဲ့လောဘအလိုမပြည့်ရင်စိတ်ဆိုးတဲ့ဒေါသတဲ့ကိုယ့်ရဲ့ဂုဏ်ဒီပါဒီနဲ့မာနကမပြောလားပြောလားအဲကြွားမယ်ပြိုင်မယ်ရှင်းမယ်ကိုယ့်ဘဝလေးကိုမတတ်မဲ့ဘူးလားဘာတဏှာရှိတော့အဲနောက်ဆုံးအဝိဇ္ဇာကမအုပ်ချုပ်ဘူးလားအုပ်ချုပ်လားအဲအဝိဇ္ဇာကအုပ်ချုပ်ထားတာတဲ့သူကဆရာကြီးတဲ့နော်1 2 3 4 5 6 9ဟောဆရာကြီးကြီးကရှေ့တန်းမှမနေဘူးတဲ့နောက်တန်းမှနေတယ်ဟုတ်ပြီလားဘယ်ဆရာကြီးဖြစ်ဖြစ်ရှေ့ထွက်လာမထွက်ဘူးဘယ်သူပဲခိုင်းလို့တပည့်တွေဟုတ်အဲအဲ့ဒါဆရာကြီးဟွာလားဟုတ်ပြီလားအဲ့တော့ဓာရီကိုကျွန်တော်တို့ကရန်သူနဲ့ကြည့်မယ်ဆိုရင်တိုက်ပွဲဝင်ဖို့မလိုဘူးလားလို့လားလူသားတော့အဝိဇ္ဇာခေါ်တဲ့ဆရာကြီးကိုတော့အသေးသတ်ဖို့လိုပါတယ်ဒါပေမဲ့သူ့ရှိကိုလွယ်လွယ်လာလို့မရဘူးတဲ့သူ့အချမ်းရံနေနဲ့ဝိုင်းမထားဘူးလားအဲကဲတော်တဲ့မှာသဘုံကြီးရှိတယ်ဆိုတော့အဲ့ဒီသဘုံကြီးရှိကိုတန်းသွားမှလားအဆောင်တွေကိုဖျက်မှလားအဲ့ဒီသဘာဝပဲတဲ့သဘုံဘုံနဲ့တူတဲ့အဝိဇ္ဇာဟာသူ့မှာတပည့်တွေနဲ့ချမ်းရံထားပြီးတော့အဝိဇ္ဇာကအမှောင်ချတယ်ဆိုတာအမိန်ပေးနေတာကွန်ပျူတာခလုတ်နှိပ်ပြီးတော့တပည့်တွေကိုခိုင်းနေတော့ဒိဋ္ဌိကိုရှည်တန်းတင်လိုက်တယ်။ဟုတ်ပြီလား။ဘင်းကတတ္တဝါပန်သမယကိုမှားအောင်သာလုပ်ပါ။မလုပ်လားလုပ်လား။အဲမှားအောင်သာလုပ်တော့ဘာနဲ့ပဲနေနေကိုလို့ငါနဲ့ပဲဘယ်သူကတာဝန်ယူရတာလဲ။ဒိဋ္ဌိကတာဝန်ယူရတယ်။အဲဝီဇိကိစ္စဟိမင်းကလည်းပဲသူနဲ့အတူနေပြီးတော့အိမ်ကိုင်းမနေနဲ့။ဟိုကောင်အမှန်မြင်ငန်းကြီးကြရင်မျက်လှည့်ပြလာ යි မဟုတ်ဘူးမယုံနဲ့လို့လုပ်လိုက်ဆိုပြီးတော့ဝီဇိကိစ္စကိုမြှောက်မပေးဘူးလား။အဲ့ဒါကြောင့်မို့သူများရုံနိုင်ရှိတယ်လို့ပြောရင်ကိုယ့်ကိုတွေ့ဝေသွားတယ်ဟုတ်မှာမဟုတ်ပါဘူးဒါငါမဟုတ်လို့ဘယ်သူလဲဆိုပြီးတော့မျက်စိမလဲဘူးလားလဲလားအဲ့ဒီတပည့်နှစ်ယောက်ကိုဘယ်သူကခိုင်းနေတာလဲအဝိဇ္ဇာခိုင်းနေတာအာတပည့်ကလည်းပဲဆရာကြီးအလိုကျတငါငါနဲ့တူတဲ့လောဘကလည်းပဲတက်မလာဘူးလားတက်လာလားငါလောဘဒေါသရောတက်မလာဘူးလားအဲတချို့ကဒေါသကိုဟိုသူများနဲ့မတူတဲ့ဒေါသကိုသူတို့ပြောတတ်တယ်ဒီငါဒေါသကသူများနဲ့တူတာမှတ်လို့မေဂုံယူနေသေးတယ်ပုပ်ဘူးလားဟုတ်လားအဲ့ဒီလိုလောကမှာဖြစ်လာတာဘသူကဘ ਹੁ ရောဒိဋ္ဌိယဘ ਹੁ နော်အဲ့ဒါကြောင့်မလို့ဘုရားရှင်ကဆရာကြီးကိုတတ်တယ်ဆိုပေမဲ့တတ်လို့မရဘူးကွာတဲ့ဒီနေမျိုးအရင်ဝိုင်းတော့မယ်ဆိုရင်အချမ်းရံတပည့်တွေကိုအရင်တတ်ရတယ်တဲ့ပုပ်ဘူးလားဟုတ်လားပြီးတော့မှဘသူရှိရောက်မှာဆုံးဆရာကြီးရှိအဲ့လိုပြောတာတဲ့ကိလေသာတော့ကိလေသာပဲကိလေသာကိုတရားအထုတ်ရင်တတ်ရမယ်ဆိုပေမဲ့ဘေဟာပြီးမှဘေဟာကူတတ်ဆိုတဲ့စနစ်ကြီးရှိပါသေးတယ်တဲ့ဘုရားကအဲ့စနစ်ကိုတိပြီးမှတရားအထုတ်ရင်မှန်ပါလားမှားပါလားကဲမှန်ပါကဲအဲ့ဒီစနစ်ကိုအခုလေ့လာကြရအောင်တဲ့နော်ကျွန်တော်တို့မြင်းညောင်းလေးဆွဲပြီးတော့လေ့လာမယ်တဲ့စနစ်ကြီးတစ်ခုရှိတယ်အဲ့ဒီ၄ခုရှိတယ်တဲ့ပထမကျွန်တော်တို့တရားအမထုတ်တဲ့အတွက်ကျွန်တော်တို့ကကိလေသာနဲ့หนีလို့ပုထုဇဉ်ဆုံးခေါ်တယ်ဟဟလားတရားအထုတ်ရင်ပထမမေ့ရရင်နံပါတ်၁သောတာပန်ဒုတိယဖြစ်ရင်သရဂံတတိယရရင်အနာဂံသရုထဖြစ်ရင်ယဟန္တာဆိုပြီးတော့အဆင့်ဘယ်နှဆင့်သွားမှာတော့အဲ၄ဆင့်သွားမယ်เนาะကြော်လို့မရဘူးကြော်လို့ရလားအဲလောကီမာတော်မှမူဒါနမအောင်မင်းနဲ့အလေတန်းတက်ခွင့်ရှိတာရှိပါဘူးเนาะထုံးစံကအဲ့ဒါလို့အဲ့ဒါကြောင့်မလို့သောတာပန်မတိမဲနဲ့ခုံကျော်ပြီးတော့ယဟန္တာဖြစ်အောင်လုပ်လို့တော့မရဘူးတဲ့အဲ့ဒါဓမ္မသဘာဝလို့ခေါ်တယ်เนาะဓမ္မသဘာဝကမျက်စိမလိုက်ဘူးဘက်မလိုက်ဘူးခေါ်တယ်เนาะအဲလောကသဘာဝတော့ဖက်လိုက်တယ်လောကမူဒနာအောင်မှအလေရန်တက်ခွင့်ပြုတယ်လို့ပြောပေမယ့်အဲ့အကြောင်းဆရာကြီးကလက်စားပြီးတက်ခိုင်းတယ်မရဘူးလားရလားအဲလောကသဘာဝတော့ပြောင်းပြန်လုပ်ခြင်းရတယ်ဓမ္မသဘာဝဆိုဒီမှာလှုပ်လှုပ်ကိုမရဘူးတဲ့ဘုရားကအဲ့လိုပြောတာဓမ္မသဘာဝရဲ့သဘောကိုအချက်၄ချက်နဲ့သွားရမယ်အဲ့တော့ပုရုဇဉ်မှာဒိဋ္ဌိတရားရာနှုံးရှိတယ်တဲ့ဝီဇိကိစ္စလည်းတရားရာနှုံးလောဘလည်းတရားရာနှုံးဒေါသလည်းတရားရာနှုံးမာနလည်းတရားရာနှုံးဘဝလည်းတရားရာနှုံးနဲ့အဝိဇ္ဇာလည်း
အဲသူ့ရဲ့အဓိပ္ပာယ်ကအဲ့ဒါလို့လေယာနှုံးဖြင့်ကိလေသာအပြည့်နဲ့နေတာကိုပုထုဇဉ်လို့ခေါ်တယ်တဲ့ဟုတ်ပြီလားအဲပထမဆုံးတရားအားထုတ်တော့မယ်ဆိုရင်မဉ္ဉံဖူဉံမရဘူးလားရလားပထမရတဲ့မဉ္ဉံဖူဉံကိုသောတာပတ္တိမဲတဲ့အဲ့ဒီသောတာပတ္တိမဲရတယ်ဆိုရင်ဒီကွက်ပဲအဲခမားတို့ကအခဲတို့တရားအားထုတ်လို့သောတာပန်ဖြစ်တယ်ဆိုတာနဲ့ဒီပြိုင်နေပဲဒိဋ္ဌိတရားရာဂိုင်းတုံးကပြတ်သွားတယ်တဲ့ဝိသိစိစ္ဆာတရားရာဟာတို့လည်းပြတ်သွားတယ်ဒါကြောင့်မလို့သောတာပတ္တိမဲရတယ်ဆိုတာဟာပထမဦးဆုံးမဲကနေပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္ဆာကိုအမြစ်ကနေဖြိုလိုက်ပါတယ်တဲ့ကြံတဲ့ကိလေသာကိုမဖြိုသေးဘူးတဲ့သဘောပေါက်ပြီနော်အဲ့ဒါသူ့ရဲ့သဘာဝပဲတဲ့ဒါကြောင့်မလို့ရမ်းပြီးတော့လှုပ်လို့မရဘူးတဲ့ဒါပေမဲ့တဲ့ဒိဋ္ဌိနဲ့ဝိသိကိစ္ဆာကခေါင်းဆောင်ဆရာကြီးကိုဖြိုလိုက်တော့သူ့ကိုမီးနေတဲ့တပည့်ကြီးဟာအာရော့သွားတယ်တဲ့အဲ့ဒါကြောင့်85ရာခိုင်နှုန်းပဲကျန်တော့တယ်တဲ့ဟောသူ့ရဲ့စနစ်ကလေးတွေမပါဘူးလားပါလားဩဒါဒိဋ္ဌိကအရေးကြီးသလားမကြီးဘူးလားနော်ငါဆိုတဲ့ငါကိုဖြုတ်လိုက်တန်တဲ့တပြိုင်တည်းပဲကျန်တဲ့ကိလေသာ၅ခုကတော့အာကောင်းတာလားအာရော့သွားတာလားကဲအဲ့ဒီစနစ်ပဲအဲ့ဒီမှာမှကျွန်တော်တို့ကြည့်ရင်သောတာပန်ဖြစ်ခဲ့ဘူးတဲ့ပုဂ္ဂိုလ်တွေကိုပြန်ကြည့်ရအောင်ဝိသာခာကျောင်းမကြီးဟာ6နှစ်သမီးလား9နှစ်သမီးမှသောတာပန်မဖြစ်ဘူးလားဖြစ်လားဖြစ်သွားတယ်ဆိုရင် तू ကနံပါတ်1အကွက်ထဲမှာရောက်သွားပြီဟုတ်ပြီလားအဲ့ဒါကြောင့်မို့ဒိဋ္ဌိဝိသိကိစ္စပြုတ်သွားပြီငါဆိုတာမရှိဘူးဒါခန္ဓာ5ပါးလို့ तू သိသွားတယ်သို့တော့ तू မှလောဘကိုမကြံဘူးလားကြံတာအဲ့ဒီလောဘက85ရာခိုင်နှုန်းကအာယု5ပါးမကြိုက်ဘူးလားကြိုက်လားໃຈတယ်ဆိုတာယူပါယုံနှလားလေးໃຈတယ်တတ္တယုံໃຈတယ်အခုံໃຈတယ်ဒါသောတာပန်ပုပ္လာဟုတ်လားအဲ့ဒါကြောင့်မို့16နှစ်ကြာတော့လောဘနဲ့အိမ်တော်ပြုရပါတယ်တဲ့လင်ပေးစားလိုက်တာမယူလားယူလားယူလိုက်တယ်သူ16နှစ်မှလင်ပေးစားတယ်သောတာပန်အိမ်တော်ပြုပြီငါနဲ့ပြုတာမဟုတ်ဘူးတဲ့လောဘအလိုတိုင်းပြုရတာတဲ့ရှင်းအောင်ကြည့်ထားဟုတ်ပြီလားခမရတို့ကတော့လောဘအလူတိုင်းပြူတာလားငါကဥဆောင်ဝေးပြူပါလားငါလည်းပါတယ်လောဘလည်းအဲကျွန်တော်တို့အိမ်တော်ပြူတာဘာပါတော့ငါလည်းပါတယ်လောဘလည်းပါတယ်အမားနဲ့ပြူတာအဲသူလည်းသူငါလည်းငါနဲ့ပြူချဘူးလားအခုဝိသကကြောင်းမကြီးကသူဟာယုံနဲ့ငါဟာအဲ့ဒါလို့သိတယ်သဘောပေါက်ပြီနော်သို့တော့လောဘအယအာယုံ၅ပါးကိုကြိုက်တဲ့ဓာတ်ခံရှိနေခြင်းကြောင့်အဲ့ဒီဓာတ်ကခိုင်းတဲ့အတိုင်းအိမ်တော်ပြုတ်လိုက်တယ်တဲ့သူတဘာဝအဲ့ဒါကြောင့်မလို့16နှစ်မှအိမ်တော်ကြလိုက်တော့သားသမီးတွေမရောလိုက်ရတာရတယ်နော်သားသမီးကသားယောက်ျားလေး10ယောက်သမီးက10ယောက်တဲ့ဟုတ်ပြီလားအဲ့ဒီသားသမီးတွေကအရွယ်ရောက်တဲ့ဆက်ကြီးပါတော့မိကအယောက်40မိတွေကပေါက်ဖွားလိုက်တော့မြစ်က8000အဲ့သောတာပန်ပဲခင်ဗျားတို့အားကြရင်လည်းအားကြဟမ်မှန်သူကအဲ့ဒါအပေမကြဘူးဘုရားအပေတကားပိတ်ပြီခင်ဗျားတို့ဘာပြောမလဲခင်ဗျာဘာပြုတ်သွားတာလဲဒိဋ္ဌိနဲ့အဲဒိဋ္ဌိဝိသေကိစ္စပြုတ်သွားပြီအပေကိုကြကိုမကြရတော့ဘူးလောဘရှိရင်တော့လောဘတိုင်းမလုပ်ဘူးလားလုပ်လားအဲအဲ့ဒီလောဘအာယု၅ပါးချိန်တဲ့အတွက်ဝိသခာကြောင်းမကြီးဟာဘူဒီဘတ်တီနဲ့နေမယ်ထင်လားမထင်ဘူးဟောပတ်စံနဲ့ချမ်းသာတယ်ပုပ္ပလာဟုတ်လားချမ်းသာလို့ကြောင့်မဟာတန်းစာဆိုတာကိုးကလေးတဏ္ဍာကြီးနဲ့ဝတ်ထားတာအဲသူကတန်လို့အဲ့ကိုကလေးတန်တဲ့ပစ္စည်းကိုခမည်းကိုလက်ဆောင်ပေးရင်ခမည်းမဝင်နိုင်ဘူးဘုံဆိုလဲသွားအောင်တဲ့လေးလွမ်းကြီးလို့အဲဟုတ်ပြီလားအဲ့လောက်သူမှဖုံးကန်ကြီးတယ်အဲ့ဒီအမျိုးသမီးကဟုတ်ပြီလားအဲ့ဒါသောတာပန်မှာလှလှပပမနေဘူးလားနေလားနေတယ်သလှပပနေတယ်လိမ့်ချပြီးနေတယ်ဆိုတာဘယ်လိုသက်သေပြမလဲတဲ့ကြည့်အောင်အလူတန်းနေလှုပ်ချင်အာအခုလာမဲ့တနင်္ဂနွေနေ့မှာလုံးမဲလို့စီစဉ်ထားပြီးတဲ့ဝိသာခကျောင်းမကြီးမအားဘူးလို့အလှရွှေ့ပေးလိုက်တယ်။သူတို့လာမှအလှကစီတယ်။သူ့ရဲ့ဂုံဝင်လဲလိုချင်ကြတယ်။သဘောပေါက်ပြီနော်။အေးအဲ့ဒါလို့ तू ကကြော်ချားတာ။အဲဒါကြောင့်မို့ तू ကအလှတန်းလာပြီဆိုမြီးတွေမပါလာဘူးလားပါလာတာ။အာမြီးတွေနဲ့ဆိုမစီဘူးလားစီတာ။မျိုးရိုးကချောတဲ့မျိုးရိုးဖြစ်ပုံရပါလိမ့်မယ်။ဟုတ်ပြီလား။အဲ့တော့မြီးတွေနဲ့ဆိုလှလှပပရောအဲ့ဒါတချို့ကဝိသာခကြည့်ကျင်လို့ရှာတာရှာလို့မတွေ့ဘူးဖြစ်တယ်။မီးနဲ့တွေ့ရဲဖြစ်သွားတာဘယ်လိုလုပ်မလဲအမကြဘူးမီးနဲ့တွေ့ရဲဖြစ်တယ်ဆိုတော့ဖီးလိမ့်ပြင်စင်မှုမပါလို့လားပါလို့လားပါရတာပေါ့မပါရင်ပဲဖြစ်မလို့ဟုတ်ရမလားအဲ့ဒါကြောင့်မလို့
ကဲမိနဲ့တွေ့ရတဲ့ဖြစ်တော့မိမမသိဘူးဟောအဖွားမမသိမရွေးတာဘူးကြည်နေရတယ်နောက်တော့တရားပွဲပြီးပြီပြန်ရပြီဆိုတော့ဝိသခာကြောင်းမကြီးပေါ်တော့တယ်ချက်ချင်းထလို့မရဘူးပုပ်လာဟုတ်လားမိတွေကတော့ချက်ချင်းထလို့အဲ့တော့မှအာသာဝိသခာပဲကဲကြည်ဝိသခာဖမ်းရတာမလွယ်ဘူးနော်အဲ့လိုသူတို့တုတ်တာမှအဲ့လိုရေးထားတယ်ကဲအခုဒါကိုပြောတာကဘာလို့ပြောချင်တာလဲတဲ့အခုကျွန်တော်တို့ပြောချင်တာကျွန်တော်တို့တွေအားလုံးကတရားအားထုတ်တော့မယ်ဆိုရင်ခင်ဗျားတို့သိထားတဲ့အသိရဘာမှကိုမဝရတော့ဘူးဘာမှကိုမလုပ်ရတော့ဘူးလို့မထင်ဘူးလားထင်လားထင်နေတာထင်နေတာအခုသောတာပန်ဝိသခာကြီးလှလှပပမနေဘူးလားနေတာအေးအဲ့လိုပြောတာသဘာဝကမဟုတ်ပါဘူးသဘောပေါက်ပြီနော်အကြီးကပထမဦးဆုံးမက်ကဘာဝူပေတဲ့မက်တုံးဒိဋ္ဌိနဲ့ဝိဇိကိစ္စဆိုတော့တလောကလုံးကိုစပြီးအမှန်မြင်တဲ့သဘာဝကိုအရင်ပြောင်းတာကိုသောတာပန်လို့ခေါ်တယ်ဟုတ်ပြီလားတလောကလုံးဆိုတော့အမှန်မြင်နေတာမနဲ့မြင်တော့ငါနဲ့အဲယုတ်တယ်ဆိုတာမသိဘူးသဘောပေါက်လားအဲ့ဒီတော့မှတလောကလုံးဟာလည်းပဲယုတ်တရားဒီနန္တရားဒီပဲလို့အမြင်ပြောင်းသွားသောမက်ကူသောတာပတ္တိမဲလို့ခေါ်ပါတယ်တဲ့အဲ့ဒီအမြင်ပြောင်းသွားရင်မဟုတ်တာမလုပ်တော့ဘူးတဲ့သူ့ရွေချက်ကကဲငါပြုတ်သွားတာနဲ့ဘာမလုပ်တော့တော့မဟုတ်တာမလုပ်တော့ဘူးဆိုရင်ငါးပါးသီလမလုံခြုံဘူးလားလုံခြုံလားလုံခြုံနေအေးအဲ့ဒါကြောင့်မလို့ဘုရားစရှိတော်သူတော်ကောင်းတွေတော့ငါနဲ့နေတဲ့လူတွေဟာပါရမီမရှိတော့ဝိပဿနာမတက်နိုင်တော့ငါ့ကိုဖြုတ်လို့ရမလားမဖြုတ်နိုင်ရင်ငါကကံငါးပါးကိုမကျุလုံမလားကျุလုံလားအဲ့ဒါကိုသိလို့ဘုရားဗာနဲ့အတင်းတားတော့ငါးပါးသီလကိုဆောင်ထိန်ငါးပါးသီလကိုဆောင်ထိန်မပြောလားပြောလားပြောလေအခုဒိဋ္ဌိဝီဇိကိစ္စပြုတ်သွားရဲ့တဲ့ငါးပါးသီလလုံလုံသွားတယ်တဲ့ဒိဋ္ဌိဝီဇိကိစ္စပြုတ်လို့လုံကြုံတာနဲ့ဆောင်ထိန်တို့လုံကြုံတာလုံးဝမတူဘူးဆောင်ထိန်လို့လုံကြုံတာကအဲ့ဒီလူဖျက်လို့ရတယ်တဲ့မင်းကိုဆယ်တန်းပေးမယ်ဆိုရင်အဲ့ဒီလူဖျက်ချင်အဲအဲ့ဒီသီလကိုဖျက်လိုက်မှသဘောပေါက်လားငါပြုတ်နေတဲ့လူကိုနံပါတ်1ငွေနဲ့ချိန်ချောက်လဲမလုပ်တော့ဘူးတဲ့ယာတူးနဲ့ချိန်ချောက်လဲမလုပ်တော့ဘူးအာနာနဲ့ချိန်ချောက်လဲအေးအဲ့ဒါကြောင့်ဘာတကားပြစ်သွားတာလဲအဲ့ဒါငါပြုတ်သွားရင်မဟုတ်တာဘာမှမလုပ်တော့ဘူးဘုရားပြောတယ်ရှင်းရှင်းလေးပဲအဲ့ဒါကြောင့်အပေတကားပိတ်တာမမှန်ဘူးလားမှန်လားအေးအဲ့ဒါပြောနေတာလောကကြီးငြိမ်းချမ်းခြင်းဘာပဲဖြုတ်ရမှာလဲတဏှတ်တွေပေးရမှာလားငါဖြုတ်ရမှာလားအခုဖြုတ်တာတွေမှားနေတယ်ပုဂ္ဂလဟုတ်လားဒါပေမဲ့လွယ်မှမလွယ်ပဲတကယ်တကယ်တော့တော့သဘောပါပါအခုကဘာမှငြိမ်းချမ်းရေးဆိုတာငြိမ်းချမ်းရေးအစ်စ်လားအတုလားအတုဆိုတာရှုံချတာမဟုတ်ကျွန်တော်တို့ဓမ္မလူတွေမြင်အောင်လို့လက်နဲ့ချင်းအားကောင်းနေတော့မထူသူလည်းပြုတ်မှာမဟုတ်ငါလည်းပြုတ်မှာမဟုတ်အတူတူတော့မပြစ်ဖဲနေတာကောင်းပါတယ်ကွာသဘောပေါက်လားမသိဘူးအဲနောက်အချိန်ပြန်နေထားမယ်အဲ့ဒါငြိမ်းချမ်းရေးအစ်စ်မဟုတ်သေးဘူးလက်နဲ့တော့ကင်မထားဘူးလားကင်ထားလား तू ချရဲ့ငါပြန်အဲအဲ့လိုပြောနေတာငါပြုတ်ရင်တော့ချအောင်ပါလားအေးအဲ့ဒါပဲသဘာဝဆိုတာမတူဘူးနော်ဘုရားအဲ့ဒါပြောနေတာဘုနာပြောတယ်ငါပြုတ်သွားပြီဆိုတာနဲ့တပြိုင်တည်းဘာမှမဟုတ်တာမလုံတော့ဘူးတဲ့အဲ့ဒီလားဝိသခာကျောင်းမကြီးကအဲ့လို16နှစ်မှာအိမ်တော်ပြည့်တယ်ကဲနောက်တစ်ခုအဲနောက်တစ်ခုကခင်ဗျားတို့ကြားဘူးတဲ့ခုံးစုပ်တရာကျွမ်မဆိုတာကြားဘူးလားအဲခုံးစုပ်တရာတဲ့ तू ကပန်းဝယ်ပြရတယ်ဘာဝယ်ပြရတော့အဲသာမဝရီမိဖုရားကိုပန်းဝယ်ပြရတယ်နေ့စဉ်၄ကြက်ခိုးတယ်၄ကြက်ပဲဝယ်တယ် तू က၈ကြက်ရတာလေဟုတ်ပြီလားရှင်ပြန်ကြီးက၄ကြက်ပြီးတော့၄ကြက်ရွယ်ဆိုနေ့စဉ်သီလလုံးကြုံလားตัวยุบหน่ายเนี่ยนี่ล่ะงานเนี่ยนี่ล่ะงานเนี่ยไอ้ตะนี้จะတော့ปั้นทัวเวเนี่ยนี่มาไอ้ไอ้มาพญาเนี่ยตะกว่าตางารอเหมียจั่วมั้ยสรุปฤทธิ์ปိုင်ชิงอ่ะไม่ยอมมุวิยาวุษะลุ่นเนี่ยแหละฉะดาปยุตาเออคุ้งสุตราก็วนพี่รอวิยาวุษะคู่ตัวอยู่ไล่ตาบ่ปี้มาปั้นยอมมาโอ้เออไอ้ลุงเนี่ยพญาจั่วล่ะတော့ตูบะเตียนาไล่ดิตัวตรงอ่ะเตียนาบ่ล่ะปั้นคู่บ่ล่ะปั้นคู่บ่มันเปียวเลยเป้เตียนาไล่ย่าတော့พญาရှင်เนี่ยเตียเด้มาသူ့ကိုပါရမီပြည့်နေတာဖြစ်တော့ဟောထလိုက်တော့ခုံးစုပ်တရာဟာငါပြုတ်ထွက်သွားတယ်။မပြုတ်သွားတော့အလာတုံးကငါနဲ့ဗန်းနဲ့လာတာ။ငါနဲ့လာတာဘုရားတရားနာလိုက်တော့မပြုတ်သွားတော့ရုပ်နဲ့အသည့်တွေရောက်မသွားဘူးလား။ရောက်တယ်ငါပြုတ်သွားရင်ဟုတ်တာလုံးမလားမဟုတ်တာလုံးမလား။ဟုတ်တာလုံးမှာအဘုရားပြန်ကြွသွားပြီးတော့ပန်းဝယ်ပြီလေ။ပြီးရှစ်ချက်ဖို့။ဟော။ဘုရားတရားဟောတဲ့အထဲမှာနော်ခုံးစုပ်ကြတာနေတိုင်းလေးရခိုးနေတယ်နော်ဒီနေ့တော့မခိုးနဲ့လို့ဘုရားဟောကိုမဟောဘူးတဲ့ဟုတ်ပြီလားယုံဉာဏ်ခန္ဓာ၅ပါးတို့ရဲ့သဘာဝကိုပြောလိုက်တော့ तू ကပါရမီတက်ခံရှိတော့သောတာပန်မဖြစ်ဘူးလားဖြစ်လားဖြစ်သွားတော့မဟုတ်တာလုပ်တယ်လားဟုတ်တာစလုပ်တယ်လားမနေ့ကျဖိုးဝယ်လိုက်တော့
ဖြစ်ကြဖို့ဝယ်လိုက်တယ်ကဲလေးကြဖို့ဝယ်ဆယ်ဖွင့်ရှိကြဖို့ဆိုရင်အဖို့နဲ့ဆယ်နှစ်ဆမမြောက်လားမြားလားကဲအဲ့ဒါတွေကိုတမန်ဝတိမိဖုရားပြီတော့မိဖုရားမအံ့အောင်လားအောင်လားနေတိုင်းနဲ့မြားနေတော့အံ့အောင်သွားပြီအဲ့တော့မေးရတယ်ဟဲ့နေမင်းနေမြားလိုက်လားအဲ့တော့တမန်ဝတိမိဖုရားဆိုတာလေအတ္တနဲ့မနေဘူးလားနေလားအတ္တနဲ့တော့ငါနဲ့ငါပိုင်မရှိဘူးလားရှိတာသူ့ပိုင်ကရှင်ပြန်ကြ
ဒီနေ့ငါရဲ့ရှင်ဘီရင်ကြီးကငါ့ကိုအချစ်ပို့လို့အမေသူကသူတွေ့တယ်ဟမ်အချစ်ပို့လို့ပတ်စံနေပို့ပေးလိုက်လို့နင်နှစ်ဆတော့ဖြစ်တယ်ဝယ်လာသလားသူပြေးတယ်ကဲငါပြုတ်တော့ဆက်နေသေးလားဟောအခုအမှန်ပြောပြီဒီနေ့ပို့ပေးတာမဟုတ်ဘူးတဲ့နေတိုင်းရှိချက်ပေးပါလေကဲနေတိုင်းကျမလေးချက်ယူတယ်တဲ့တရားမို့လေးချက်ပို့ပေးဝယ်တာတဲ့ဒီနေ့တော့ကျမမယူခြင်းတော့လို့ရှစ်ချက်ပို့ဝယ်လိုက်တော့တဲ့အဲ့ဒါလို့များလာတာဟောတမန်မူဒီမိပြရဲ့သဘောကောင်ဩကဲနေတိုင်းယူနေမှာတော့ဒီနေ့တည်းရယူလက်ဆန်နေယူဘောတဲ့ကဲဟိုကပြောပြီဟောဘာပြန်ပြောလိုက်ထင်လဲဟာကျမမယူခြင်းမူတဲ့သူကဒီသားဘာပြုတ်တယ်တော့အဲ့တော့ဟာမယူခြင်းရအောင်နင်ကဘာဖြစ်လို့တော့တတ်မပေးဘူးလားမေးတာမေးတော့မှသူကရှင်းပြတယ်ကျမဖရားရဲ့တရားကိုဒီလိုနားလဲရပါတယ်အဲ့ဒါကြောင့်မလို့ကျမဒီအလုပ်ဒီမလုပ်တော့ဘာဘူးဆိုတော့သူကတရားရဲ့တန်ဖိုးကိုမသိသွားဘူးလားသိသွားလားအဲ့ဒါကိုပြောနေတာဇလန်းကအဲ့ဒါမှအနှစ်ပေါ်သွားပြီဟာမင်းတို့ဖရားရဲ့တရားဒီလောက်တော့ကောင်းသလားကြည်သားသူမှအံ့ဩသွားတာဒီတရားလေးနားလိုက်တာနဲ့မဟုတ်တာမလုပ်ချင်တဲ့စိတ်တောင်မင်းဖြစ်တယ်ဆိုတော့အဲ့ဒီတရားငါပြန်ဟောဟောသူကပြန်ဟောခိုင်းတာအဲ့တော့တမန်ဝရီမိများနဲ့တော့မောင်းမ900သလုံးတရားနာတယ်သူ့ကိုအမြင့်မှထားတယ်အမေတရားဆရာမလေးအဲအမွေးနန္ဒာတွေနဲ့တရားဟောတော့သူတို့900သလုံးတောတာပါဖြစ်သွားတဲ့အတွက်သူ့ကိုကျွံဘဝမှာလူငင်းဝင်ပေးသည်ဟာယာတုတွေတက်သွားပြီနေ့စဉ်လည်းပဲဘုရားကျောင်းကိုသွားပါဘုရားညနေတိုင်းတရားဟောနေရှိတယ်ဟုတ်ပြီလားအဲ့တရားတွေကိုမှတ်လာခဲ့ပြီးတော့သူတို့ပြန်ဟောပါဆိုတော့တရားဟောကိုယ်တည်းခန့်လိုက်တယ်မဟုတ်လားဟုတ်လားအေးအဲ့တော့သောတာပန်ဖြစ်တာမကောင်းလားကောင်းလားအေးကောင်းတယ်ကဲသောတာပန်ဖြစ်ပြီမဟုတ်တာလို့တလားဟုတ်တာလို့တလားဟုတ်တာလို့တာငါနဲ့သွားတော့မခိုးလားခိုးလားခိုးတယ်ငါပြုတ်သွားတော့ခိုးသေးလားမခိုးတဲ့ပြင်လိန်ရောလိန်သေးလားအမှန်တိုင်းမပြောလားပြောလားအဲ့ဒါကြောင့်ဘာတိတာလုံုံသွားတော့ငါဘာတိတာလုံုံရင်အပေတကားပိတ်သည်ပုတ်ဘူးလားဟုတ်လားအေးအဲ့ဒါဘုရားကပြောကြလိုက်တယ်ကဲအဲ့တော့အပေတကားပိတ်တယ်ဆိုတဲ့သဘောဟာတဲ့ကြည့်အောင်တဲ့ကျွန်တော်တို့ကဒီနေ့ညနေအခု9နာရီခွဲမှသောတာပန်ဖြစ်တယ်ဘယ်လောက်ဖြစ်တော့9နာရီခွဲမှသောတာပန်ဖြစ်တယ်ဆိုတာနဲ့တပြိုင်တည်းတဲ့9နာရီခွဲမတိုင်ခင်ကလုတ်ခဲ့တဲ့အကုသိုလ်တွေမရှိနိုင်ဘူးလားရှိနိုင်တာငရဲချမဲ့ကံတွေပေါ့ဟုတ်ပြီလားရှိခဲ့ရင်အဲ့ဒီကံတွေကိုမက်ကဖြတ်လိုက်ပါလေဟောဒီဘဝတွေမဟုတ်ဘူးရဲ့ခိုရှေးရှေးဘဝကလုတ်ခဲ့ကံတွေကလည်းပဲငရဲကြတဲ့ကံတွေရှိနိုင်သေးတယ်တဲ့အဲ့ဒါတွေကိုလည်းအော်မကောင်းလားကောင်းလားငါပြုတ်သွားတာနဲ့မိမိတသံတရားလုံးမှပါလာတဲ့အပေချမဲ့တတ္တိတွေကိုငါကမဖြစ်ဘူးလားဖြစ်လားငါပြုတ်အဲ့လိုဖြစ်လိုက်ပြီးတဲ့အခါမှာရှေ့လျှောက်ပြီးလှုပ်တော့ခါငါမရှိတဲ့အတွက်ငါဘာသီလကိုမချိုးဖောက်တော့ဘူးတဲ့အဲ့ဒါကြောင့်အပေတကားပိတ်တာမမှန်ဘူးလားမှန်လားအဲ့တော့အခုအပေတကားပိတ်ဖို့ကိုနီးပညာတရားကြီးနော်အပေတကားပိတ်ဖို့ကိုတန်ပေါင်းမြောင်များစွာရှာကြည်သာမွေကုံကြည်ကြခိုင်ပြီးပုံပြီးလှူလို့ပါလာပညာတဲ့ဘာပဲလျှော်ခိုင်းတာလို့အဲအရှိတဲ့ငါလားမရှိတဲ့ငါလားအဲမရှိတဲ့ငါကိုလျှော်ခိုင်းတာအခင်များတို့ကိုကျွန်တော်စွန့်လွန်ခိုင်းနေတာကခင်များတို့မှာရှိတဲ့သိမ်းသားကလေးကိုစွန့်လွန်ခိုင်းရလားမရှိတဲ့ငါကိုစွန့်ခိုင်းနေတာလွယ်လွယ်လေးပါဟုတ်ပြီလားအဲ့ဒါပညာပဲတဲ့နော်ဘုရားကသူသင်ပေးနေတယ်ကဲကောင်းပြီတဲ့ဒီတစ်ချက်အခုမှန်သွားပြန်ပြီတဲ့ခုံးဆုပ်တရာကျွန်မရဲ့သနာအဲ့အဲ့ဒီမှာထပ်ပြီးနှိုင်းချင်စရာလေးတွေရှိတယ်။ဘုရားကျောင်းကိုညနေပိုင်းမှာကပိုင်းနှိုင်းနှစ်ခုလာတယ်ကြည့်အောင်။ကပိုင်းနှိုင်းနှစ်ယောက်လာတော့ငန်းနဲ့လာတာ။လာတယ်ဆိုတော့ခိုးဖို့မဟုတ်လားဟုတ်လား။အဲ့တော့ခိုးမယ်ဆိုတော့သူတရားကျောင်းလာတဲ့ဘုရားကိုအာယုပြုမလား။တရားနာတဲ့ပုဂ္ဂိုလ်တွေကဘယ်သူရှိမှပတ်စံပါလဲလို့မချောင်းဘူးလားချောင်းလား။အေးဘော်သူကပိုင်းနှိုင်းမှာပဲဟာတရားနာမှာမှာဘုပ္ပေအဲ့တော့သူထိုင်နေနေရထိုင်မှလားနှိုက်လို့ရမယ့်နေရာမှာထိုင်ရမှာလားအဲ့ဒါဘောသူကသူ့အကွက်နဲ့သူဟုတ်ပြီလားကဲဆိုကြပါဦးတယောက်သောသူကကြည့်လိုက်တော့ဟာဒီဘက်ကအဖိုးကြီးကအိတ်ကြီးကဖောင်းနေတယ်အစင်တော့ပြေမယ်ဆိုသူ့နိုင်မထိုင်ဘူးလားထိုင်လားဟမ်အဲ့လိုတယောက်ကထိုင်တယ်
ဟိုတယောက်ကလည်းဒီဘက်ကအဖွားကြီးကတော့အိမ်ငိုက်နေတယ်ငါတော့တွေ့လိုက်ဦးမယ်ဆိုမနိုင်မလာဘူးလားလာလာအဲအဲ့လိုဒါလားကတရားနာဘူးလားနိုင်ဘူးလားအဲနိုင်ဘူးတဲ့ဘုရားကတရားဟောတဲ့အခါကျတော့အမျိုးသမီးတယောက်အနားမှာနေတဲ့ကပိုင်းနိုင်ကတော်တော်စိတ်ဝင်စားပြီးတောက်လျှောက်နာပြစ်တော်တရားကိုအဖိုးကြီးအောက်မှာနေတဲ့ကောင်ကတော့အဖိုးကြီးချောင်းနေတယ်ကောင်ကဘုရားတရားနာဘူးမနာဘူးအဝိလာဘုရားတရားလဲဆုံးလဲဆုံးဟိုမှာအမျိုးသမီးနေရာမှာနေတဲ့ကပိုင်းနိုင်ကသောတာပန်ဖြစ်သွားတယ်ဘာပြုတ်သွားတော့ငါပြုတ်သွားရဟိုတယောက်ကမပြုတ်ဘူးလေတာလူခေါ်တဲ့ကောဟိုတယောက်ကနှက်ယူလိုက်တယ်โอเคသွားတယ်ဒီတယောက်ကဘာမှမလုပ်တော့ဘူးဘာပြုတ်သွားအေးဖះကတရားဟောတဲ့အချိန်မှာကပိုင်းနေနှစ်ယောက်ပါတယ်ငါသိတယ်တော့မင်းတို့ဘာမှမလုပ်နဲ့လို့ပြောလာမပြောဘူးကိုတရားပဲကိုဟောလိုက်တာဟုတ်ပြီလားငါမပြုတ်တဲ့ကောင်ကတော့သူ့လို့သူဆက်လုပ်တယ်ငါပြုတ်တော့လုပ်သေးလားဘယ်လိုတော့ဒီလိုဆိုရင်ငါဟာအရေးကြီးသလားအရေးမကြီးဘူးလားအေးအဲ့ဒါကြောင့်မလို့ပြောနေတာတဲ့ငါပြုတ်သွားရင်အပေတကားပိတ်တယ်တို့ကိလေသာတွေအကုန်ပယ်ရမှလားဒိဋ္ဌိဝိသိကိစ္စပဲလားအေးအဲ့ဒါစနစ်ပဲကျွန်တော်ပြောနေတာသဘောပေါက်ပြီနော်တိဘောကသူ့ဇယားနဲ့သူလာတဲ့အခါဘာကူအရင်ပယ်ရမယ်ဆိုတာအဲ့ဒါကဲနောက်တစ်ခုတိဋ္ဌယဟန်ကြီးတန်းဖြစ်တယ်ကြားဘူးလားအဲခင်ဗျားတို့ကြားဘူးတယ်တိဋ္ဌယဟန်ကြီးကတန်းဖြစ်သွားတယ်တဲ့ဇလန်းကသူနဲ့ဆွေနီးမျိုးသားတော်တဲ့ဓမ္မတူကလှူထားတဲ့သင်္ကန်းကိုနောက်နေ့ဝိမေလို့စိတ်ကူးထားတော့ညဘက်မှာလီနာယောဂါကြောင့်ပြန်တော်မူသွားတယ်အဲ့တော့သင်္ကန်းမှာမကြံဘူးလားကြံလားအဲ့တော့ तू ကအသင်္ကန်းမှာတရိษံသွားဖြစ်နေတန်းသွားဖြစ်နေတယ်တဘောပေါက်ပြီနော်ဒါပေမဲ့ကြံတဲ့တန်ကတော့ဒီကသေးသေးလေးပဲချိန်မှန်းတော့မသိဘူးပါဘူးတဲ့ဟုတ်ပြီလားကဲအဲ့လိုတန်းသွားဖြစ်ရတဲ့အကြောင်းရင်းကတော့တဲ့ तू ကမနေ့ကိုငါသင်္ကန်းဝိမေလို့ဆိုတဲ့လောဘကတော့မရှိဘူးလားရှိတာเออละตามันอาภิโรลောบะไปပြောကြတာများတယ်တကယ်တော့တိဋ္ဌယခိုင်းကြီးဟာယုံ nant နေတာလားငာနေနေတာလားငာပြုတ်ပြီလားမပြုတ်ဘူးလားအဲ့ဒီလောဘဟာငာဥဆောင်တဲ့လောဘပါဘာဥဆောင်တဲ့လောဘလားအဲ့ဒါလို့ကြောက်ရမယ်သဘောပေါက်ပြီเนาะဒီလောဘဟာသင်္ကန်းသုံးတယ်ဆိုတာကဘယ်တော့မှမများပြီ ਨੇ ဒီလောဘကိုဘယ်သူဥဆောင်နေတော့ငါဥဆောင်တော့ဒီသင်္ကန်းကိုသူသုံးသက်တဲ့အချိန်မှာဘု து သင်္ကန်းလို့သိမ့်ပိုက်ထားတော့ငါရှိတဲ့အပြင်ငါပိုင်မပေါ ውላ ပါလားအဲ့ဒါဒီကိုမြောင်ကြည့်ရမယ်နော်အဲ့ဒီစိတ်နဲ့သေသွားလို့တရိษံဖြစ်သွားတာတော့ဩသင်္ကန်းမှာဖြစ်တယ်ဒါကိုဘု து မှမသိဘူးအဲ့သင်္ကန်းတော်တွေကတော့ပိုင်ရှင်မဲ့ရင်ဝေယူရမယ်သူတို့ကဟုတ်ပြီလားအဲ့ဒီသင်္ကန်းကိုဝေဖို့လာတဲ့ကင်လေးကင်ကိုကိုတော်မြတ်တန်းရဩပြီငါသင်္ကန်းကိုမထိနဲ့တရိษံអော်တာပဲဘုန်းကြီးတွေတရားမှမကြဟုတ်ပုတ်ဘူးလားဟုတ်လားအဲ့ဒါကိုအဝေးမှနေတယ်ဘုရားကကြားတယ်အဲ့ဒါကိုဒိဗ္ဗသောတာလို့ခေါ်ပါတယ်နော်ဘုရားရှင်သည်ပွဲစိတ်လေးတွေဘာလုပ်လဲနားထောင်ရင်လည်းရပါတယ်အဲ့ဒါဘာသောတာတော့ဒိဗ္ဗသောတာပါဘုရားကအဲ့လိုကြားလိုက်တော့အဲ့ဒီသင်္ကန်းကိုယူယူလိုက်တဲ့အခါမှာငါသင်္ကန်းလို့ဒေါသတွေဖြစ်မနေဘူးလားအကယ်၍ဒေါသနဲ့သိရင်ငရဲကိုထကြတော့မင်းဆိုတာဘုရားကမြင်တော်မူတဲ့အတွက်အဲ့အကြောင်းကိုလာပြီးတော့ကိုတော်တို့အဲ့သင်္ကန်းကိုဘာမှမဝေခွဲနဲ့ခုနှစ်ရက်ဒီတိုင်းထားလိုက်တော့တဲ့ဘုရားကအမိန်ပေးလိုက်တယ်။တန်းရဲ့အသက်ကခုနှစ်ရက်ပါပဲ။ဘယ်နှစ်ရက်တုန်းအဲ့သူ့သင်္ကန်းကိုမကင်တဲ့တော့သင်္ကန်းကြီးကစိတ်ဆိုးသေးလား။ပျော်လို့အမေငါသင်္ကန်းနဲ့ okay နေတယ်။ဟုတ်ဘူးလားဟုတ်လား။အေးအဲ့ဒါနဲ့ခုနှစ်ရက်ကျတော့မသိဘူးလားသိလား။သိသွားတဲ့အခါသူနတ်ပြည်ကိုရောက်သွားတယ်။ဆိုလိုခြင်းအတိတ်ဘယ်ကသာသနာပေါင်မှာယဟန်ဝိတ်တဲ့ကာလမှာသီလတိခါတွေမလုံးညုံခဲ့ဘူးလားအဲ့ဒါဒီကအကျိုးပေးဖို့ရှိနေလို့ပါတဲ့။နော်ခொနေ့ကတုန်းကငါသင်္ကန်းငါသင်္ကန်းနဲ့တည်လိုက်တဲ့အတွက်သီလအကျိုးပေးဖို့ကရက်သွားတယ်။ဟုတ်ပြီလား။အဲ့ဒါကြောင့်မလို့လောလောဆယ်ခொနေ့ရက်ပါဖြစ်သွားတော့တန်းဖြစ်သွားတာအဲ့ဒါသာဒေါသနဲ့သိရင်နတ်ပြည်ရောက်မလားငရဲရောက်မလားအဲ့ဒါကိုသိသူကဘယ်သူတို့ဘုရားပဲသိလို့လာပြီးတော့ကယ်လိုက်ရတယ်တဲ့။နော်အဲ့သင်္ကန်းမင်းတိုင်းထားလိုက်ပါဆိုတော့ခொနည်းရထားလိုက်တော့သူ့အချိန်တန်သူတော့သူတေဆုံးသွားတော့သူတီလကုသိုလ်ကနေရာယူလိုက်တော့ဘာယူအောင်လက်ပြေကိုရောက်သွားပါတယ်တဲ့ကဲဒီနေရာလေးမှာနှိုင်းချင်အောင်ဟုတ်ပြီလားတန်းဖြစ်တာလောဘကြောင့်တန်းဖြစ်တယ်လို့အကျန်းအဖျင်ပြောလို့မရဘူးလားရလားဒီလိုဆိုသူ့မှာလည်းလောဘရှင်ဝိသခါမှာလောဘမရှိဘူးလားအေးဝိသခါကြောင့်ဘာလို့အပေတကားပိတ်တယ်ဘာပြုတ်နေတယ်လို့เออအဓိကကပေါ်ပြရမှာကငါပြုတ်နေတယ်ဆိုတာကိုနားလည်ဖို့လိုတယ်တဲ့ပြောခြင်းတဲ့သဘောကလောဘဆိုသီးမှ
တိဒ္ဓယခိုင်းကြီးရဲ့လောဘပိုင်ဆိုင်နာဟာသင်္ကန်းတထည်ပဲ။ဟော။ဝိဒါခပိုင်ဆိုင်နာသင်္ကန်းတထည်လား။မြည်တွေမြစ်တွေရောမပါဘူးလား။ရွှေငွေကြောက်တော်ရောမပါဘူးလား။အိုးအိမ်ရောမပါဘူးလား။ပိုင်ဆိုင်နာတိဒ္ဓယဟန်ပိုင်နာနဲ့ဝိဒါခပိုင်နာဘယ်သူများလဲ။အဲ့ဒါလိုများတိုင်းသာလောဘကချမယ်ဆိုရင်ဝိဒါခအပယ်တက်လို့ရပါမလား။ဘာနဲ့ဆိုင်လို့။ငါနဲ့ဆိုင်နေ။အဲ့ဒါကိုမြင်အောင်ကြည့်ဖို့ပြောနေတာတဲ့လောဘကတရားခံမှုဟုတ်တယ်ငါကတရားခံတဲ့ငါဥဆောင်တဲ့လောဘနဲ့ငါဥမဆောင်တဲ့လောဘအကြောင်းကိုလိမ့်လာဖို့လူတွေတဲ့ငါဥမဆောင်တဲ့သောတာပန်လောဘသည်လူကျင်တဲ့စိတ်နဲ့စီဝါရှာလိမ့်မယ်တဲ့မရရင်ဘယ်တော့မှမတရားမလုပ်ဘူးအဲ့ဒါငါမရှိလို့ငါဥဆောင်တဲ့ပုဂ္ဂိုလ်ကမရရင်မတရားအဲ့ဒါကိုနားလည်အောင်သင်ဖို့လူတွေငါဆိုတာဘာကြောင့်ဆိုတာအဲ့ဒါနားလည်မှာငါဥဆောင်ရင်ဝိသမလောဘဖြစ်သွားတယ်ဘာဥဆောင်ရင်တော့ငါမပိုင်ရင်သမလောဘပဲဖြစ်တယ်လောဘကချတာမဟုတ်ဘူးတဲ့ငါကချတာတဲ့ငါဥဆောင်တဲ့အတွက်ကြောင့်မတရားယူမယ်မတရားတတ်မယ်မတရားခိုးလိုက်မယ်တဲ့ငါမရှာတဲ့အတွက်တည်းမရရင်နေတဲ့ဘယ်တော့မှအဲ့လူမတရားမလုပ်ဘူးတဲ့အဲ့ဒါကြောင့်တိုင်းပြည်ငြိမ်းချမ်းစေခြင်းနိုင်ငံအကောင်းဆုံးတွေသောတာပန်ဖြစ်ရင်ပြီးသွားပြီမဟုတ်လားဟုတ်လားဘယ်သူမှဘာမှအေးအဲ့ဒါဘုရားတရားကိုရှင်းပြတာပဲကျန်တာဘာမှမတတ်နိုင်ဘူးဟုတ်ပြီလားဘုရားတရားကဘလောက်လေးနေတယ်ဆိုတော့နားလည်ထားဖို့လိုတယ်တဲ့တရားသာလုံနေတယ်ဘာမှမသိဘူးတဲ့ဟာဘာဟာဘလောက်အရေးကြီးတယ်ဆိုတာသိကိုမသိဘူးလုံထွေးပြီးတော့ပဲအဲနားလည်နေကြတယ်ဆိုရင်လောက်ရခံရတယ်တိရောက်မှုတခုမှမရှိဘူးတဲ့အဲ့ဒါကြောင့်မလို့ဒီနေ့စရာရေးပြီးတော့တစ်ချက်ချင်းတစ်ချက်ချင်းနှိုင်းရှင်ပြနေတာဟုတ်ပြီလားဓမ္မသဘောပေါက်မှာမဟုတ်လို့တဲ့เนาะအေးအဲ့ဒါကြောင့်မလို့တဲ့ဒီလိုသဘောပေါက်သွားလို့ရှိရင်အလုတ်လုတ်တာတော့ဘာမှမခက်တော့ဘူးတဲ့เนาะအဲ့ဒါကြောင့်ငါဥပဆောင်တဲ့လောဘနဲ့ငါဥပဆောင်တဲ့လောဘမကွာဘူးလားကွာလားကွာရည်တဲ့အဲ့ဒါကြောင့်ငါမပါဘူးဆိုရင်ဒီလူကဘာလို့လဲတော့အပေတကားပြိတယ်ခဲ့ခုနကကြည့်ဟိုကပိုင်းလိုက်တရငါပြုတ်သွားပြီမတရားယူသေးလားအဲ့ဒီအတွက်ညစာသူငတ်မှာငတ်ခံလိုက်တယ်ဘယ်ရှင်လားရှင်းလားဟမ်ဟိုတယောက်ကမရရတဲ့ဒီနဲ့မယူလားယူလားငါပြုတ်လို့လားငါမပြုတ်လို့လားငါမပြုတ်လို့လောဘကအဓိကလားငါကအဓိကလားငါကအဓိကခုနကငါပြုတ်သွားတဲ့ကပိုက်တိုက်ကတော့လောဘတက်တော့မကြံဘူးလားကြံလားကြံသေးတယ်ဒါပေမဲ့ဘာဥမဆောင်တော့လို့ငါဥမဆောင်တော့ဘူးတဲ့အဲ့ဒီစနစ်ကလေးတွေကိုပြောမှเจตนาရဲ့တန်ဖိုးကိုသိတယ်ကဲဒီတစ်ချက်ပြီးသွားပြီအဲနောက်တစ်ခုကကျွန်တော်တို့ကမရှိတော့ဆိုတော့အဲဝိသခာတထည်ကြီးတယောက်ရှိတယ်ဓမ္မဒိဏ်နဲ့ဝိသခာကြားဘူးလေနော်အဲဓမ္မဒိဏ်ကဇနီးဟမ်သူကဇနီးတယ်ဝိသခာတထည်ကြီးကသောတာပန်ဖြစ်သွားတယ်သောတာပန်ဖြစ်တော့ဒီတိုင်းပဲလောဘပဲကြံသေးတယ်ပြန်လာတယ်ညဘက်ပြန်လာတော့ဇနီးတွေကလက်ကမ်းချူတယ်ဟောကမအာယုမစွန့်ဘူးဇနီးတဲ့နဲ့သူထမင်းစားတယ်အတူအိတ်ကြတယ်ပြီးသွားပြီဒုတိယနေ့သွားပြီးတော့တရားအားထုတ်တယ်သရဂံဖြစ်တယ်သရဂံဖြစ်တယ်ဆိုတာဒီလိုကြံတဲ့ကိလေသာကိုနောက်ဘက်ကလျှော့လိုက်ရတယ်ယော့အောင်ပဲလှုပ်တာယော့သွားတယ်လောဘလည်းယော့တယ်ဒေါသလည်းယော့တယ်မာနလည်းယော့တယ်အကုန်လုံးယော့သွားတယ်ပယ်လိုက်တာတော့မရှိဘူးเนาะသရဂံမိမက်ကဘာမှမပယ်ဘူးသောတာပန်ကခြံထားတဲ့ကိလေသာကိုထပ်ပြီးတော့ယော့အောင်လုပ်တယ်ကဲအဲ့ဒီမှာသူပြီးသွားပြီဆိုပြန်လာတယ်ပြန်လာတဲ့အတွက်ကြောင့်လဲလောဘမကြံဘူးလားကြံသေးတာအေးအာယုံ၅ပါးချိန်တာပဲဇနီးတဲ့ဒီနဲ့လက်ခိုင်းပြီးအတူတူထမင်းစားပြီးတော့ဟလားညဘက်အတူတူနေကြတယ်တတိယနေ့အထုတ်တယ်အနာဂံဖြစ်ပြီအနာဂံဖြစ်တဲ့အခါကျတော့လောဘဒေါသကိုအပီးအပိုင်ထပ်ပေးလိုက်တယ်အမြင့်ပါမကြံတော့ဘူးအဲဒါကြောင့်အနာဂံအဖွဲ့ကိုကြည့်မယ်ဆိုရင်ကိလေသာ၄ခုကုန်သွားတယ်အနာဂံကျတော့ကိလေသာမလည်းခုကုန်သွားတယ်၄ခုကအေးလောဘနဲ့ဒေါသကုန်သွားပြီးတဲ့နောက်ကြံတဲ့ကိလေသာမာနကိုထပ်လျှော့လိုက်တယ်ဟုတ်ပြီလားအဲ့တော့25ရာခိုင်နှုန်းပဲကြံတယ်ပါပါနေပဲနော်မာနကိလေသာလည်းခပ်ပါပါပဲကြံတယ်ဘဝတဏှာလည်းယော့သွားတယ်ကျွန်တော်တို့အမှောင်ချနေတဲ့အမှောင်ဆွမ်းအားကလည်းမယုံလားယော့လားယော့သွားပြီအဲ့ဒါ3မြက်ကအဲ့လိုပဲလိုက်တာအဲ့ဒီနေ့ပြန်လာတာက
Todapana Dragana Anagala Anagaye Tuja Jema Loba Shidala Loba Kungwala Loba Kungwaye Ayungava Uchaimala Machaidovula Daka Machine Pama Malu Era Pianaro Janidea Madiro Karai Lue Tuya Timido Legana Akaima Kamabu Oh Tua do the out hand debido A day and Yabe Kobula Ero Janidea Masena Lasanala องค์ง้าอยู่จักขะไรนูหมอบาดาทีนี้อมุยาดิทุลาเด้ง้ากูเมียอลูเมียผิดนี่ดล่ะลูกตุ๊บะกะบ่เซ็นซาอูล่ะเซ็นซาล่ะเซ็นซาတော့ญาติญาณลูกตุ๊เอ่ยไม่เปาะวูเด้ตุ๊ยอกจาสึกซูเด้บ่ตุ๊เทนนี่ล่ะเอ้มะเนโมเน่เนาะตุ๊เทนเน่ไดเม้เด้ตุ๊ยอกจาอูชินขะไรเน่บ่ตุ๊มะเนี่ยเปลี่ยนน่ะล่ะจม้าอ้อมาอลูเมียชิลูกอเป็ดตะคู่ต้วยหินเปาะบ่จม้าเปลี่ยนมาเม้ตุ๊อะแลไม่มะก้องซูတော့บ่เปาะวูล่
ဒီလိုပြောလိုက်တယ်သဘောပါပြီနော်အာယုံ၅ပါးတတ်မဲ့ခြင်းသူမှာမရှိတော့ယူပါယုံတတ်တာယုံခန္ဓာယုံရတာယုံဖုဒ္ဓဘာအာယုံဘာမှမလိုတော့ဘူးသဘောပေါက်လားအဲ့ဒါကြောင့်မလို့နှမလို့သူကခေါ်လိုက်တယ်တဲ့မင်းထင်သလိုမဟုတ်ဘူးတဲ့ငါဒီလိုဘုရားတရားနာရလို့ဒီလိုဖြစ်လာတာပါကွာတဲ့အဲ့တော့တဲ့သူကလောဘကြီးဒေါသကြီးကုန်နေတွေ့ လောဘကုန်နေသူတွေပြောတဲ့အတိုင်းစကားကိုပွင့်ပွင့်လင်းလင်းပဲပြောလိုက်တယ်တဲ့။ငါတို့မြောက်ပိုင်ဆိုင်တဲ့ဥစ္စာတွေဟာဒီတသက်စားလို့မကုန်ပါဘူးတဲ့။အဲ့ဒါတွေအလုံးမင်းတယောက်သေးယူတဲ့။ကဲရှင်းတာမရှင်းဘူးလား။လောဘတာမရှိတော့ဘူးလေ။ဘုသူ့ကိုပေးလိုက်တော့ဇနီးတယ်ကိုပေးလိုက်တယ်။အေးငါ့ကိုအကိုကြီးလို့သဘောထားပြီးမသေးယုံကြွေးခံခံနာနာကြွေးတော့မပါဘူး။ပုတ်လားဟုတ်လား။ရှင်ရေးအတွက်စားရ
အဲ့ဒါအနာဂံနေပြောတဲ့စကားနော်အဲနောက်တစ်ခုဆက်ပြောလိုက်တယ်မင်းကအရွယ်ရှိသေးတယ်အဲ့တော့တို့အသက်က40ဝန်းကျင်ဖြစ်ဖြစ်မှာပေါ့ဟုတ်ပြီလားအရွယ်ရှိသေးတယ်မင်းအကယ်၍နောက်အိမ်တောင်ပြုခြင်းပြုတဲ့မရှိဘူးလားရှင်းလားကဲကျွန်တော်တို့ထက်မှဘသူအနာဂံပါလားအိမ်ကြအိုက်တိုက်ပြောရမှာတော့ဒါကြီးစရာပြောရမှာကတဘာဝတွေမဖုတ်လားဟုတ်လားအေးအဲ့ဒါအနာဂံကအနာဂံလိုပဲပြုတ်သွားတယ်ဓာတ်တွေနဲ့ဆိုင်နေနော်ဓာတ်ပြက်သွားတာနဲ့ရှင်းရှင်းပဲပြောထလိုက်တယ်အဲ့တော့ဝိဓမ္မဒိနာဟာဒီလိုမဟုတ်ဘူးတဲ့ကျမအဲ့တော့ရှင်တို့တရားရှင်တို့တယောက်ပဲရတာကျမရောမရနိုင်ဘူးလားသူကမေးတယ်အာရတယ်ဓမ္မမှာယောက်ျားမိန်းမမခွဲဘူးမပြောဘူးလားပြောလားရုပ်နာကိုသူမသိလားသိလားဟာမင်းလည်းအားထုတ်လို့ရတယ်သူအားထုတ်မယ်ဆိုတာနဲ့သူ့ကိုတော့ကျွန်တော်မိရွေးတော့ဂေါတမီကျောင်းကိုပို့လိုက်တယ်မိရွေးတော့ဂေါတမီကယဟန်အမျိုးသမီးအနေနဲ့သာသနာပြုနေတယ်အဲ तू ကယဟန်မိမခံပြီး तू ကတရားအထုတ်ပါတယ်အဲ तू ကလည်းပဲပါရမီရှိတော့သောတာပန်ဖြစ်သရဂံဖြစ်အနာဂံဖြစ်တဲ့လက်ဆောင်ထက်တယ် तू ကယဟန်နာဖြစ်သွားတယ်ကြည်နာအမျိုးသမီးတွေကပုံမထက်ဘူးလားထက်လားအဲဒီထက်မှလည်းအဲ့လိုဖြစ်ရင်မကောင်းဘူးလားကောင်းလားအဲအဲ့တော့ကျေကယဟန်နာဖြစ်တာကိုပြောမင်းတဲ့နော်အနာဂံဖြစ်တာတော့ဒီတိုင်းပဲယဟန်နာဖြစ်ပြီဆိုရင်ကြံတဲ့သုံးခုပါဆက်မပယ်ဘူးလားပယ်လားနော်ဒါကပယ်ပြီးသားဖြစ်ပါတယ်ဒါကလည်းပယ်ပြီးသားပဲနောက်ထပ်လောမာနနဲ့အဝိဇ္ဇာတွေတဏှာသုံးခုကိုပယ်လိုက်တဲ့အတွက်ယဟန်နာဖြစ်ပါတယ်တဲ့ဇယားကိုကြည့်မယ်ဆိုရင်တရားအားထုတ်တာသည်ခမားတို့နာရာကျင်နာတွေကုံသွားတာလားကိလေသာကုံသွားတာလားအေးအဲ့ဒါကြောင့်မလို့ပြောနေတာပီမထိုင်နဲ့ပြင်လာရေးလို့ပြောတာသောပေါ့လားအေးနားလေအောင်လှုပ်တာအကြောင်းကအကျိုးကိုအခုရှင်းအောင်ပြောနေတာအေးအဲ့ဒါလို့ယဟန္တာဖြစ်သွားတဲ့ပုံကိုတွေခလုတ်တိုက်ရင်မနာဘူးလားဘယ်မှာဒုက္ခကုန်လဲဆိုတာဟမ်အေးယဟန္တာပုံကိုတွေအဲ့နဲ့ထိုးရင်မနာဘူးလားဘယ်မှာလဲဒုက္ခကုန်လဲရှင်းအောင်နားထောင်တာတရားအားထုတ်ရဲဆိုတာဘာကုန်အားထုတ်တာရောအေးကိလေသာအကုန်အားထုတ်တာကိုနားမလည်တော့တခါတည်းအပြိုင်ဆိုင်ချိတ်နေကြတာခင်ဗျားတို့အားလုံးဟုတ်ပြီလားဘာလို့အားထုတ်ရမှာမသိဘူးအခုဆက်ရှင်းပြပြီးမယ်ဒါတွေမပြီးသေးဘူးတဲ့ဓမ္မဟာနားထောင်တော်တော်ကိုနားလည်ဖို့လိုသေးတယ်အများကြီးပြောနေရတယ်ဒီကိစ္စတွေကဲကောင်းပြီတဲ့ဒါသူယဟန္တာဖြစ်သွားပြီဆိုတော့ဒါလေးတို့ဆက်ပြီးတော့လေ့လာမယ်နံပါတ်1နဲ့2ကိုသောတာပန်တရားခံခေါ်တယ်ဘာလို့ခေါ်တာတော့3နဲ့4ဟာအနာဂတ်နဲ့အခုလို့တွဲပြောတာအကြောင်းရှိတယ်1နဲ့2ကိုပြီးခဲ့တဲ့ပုဂ္ဂိုလ်ဟာသီလပိုင်းဆိုင်ရာမှာ5ပါးသီလလုံးကျုံပြီသူကပြောလိုက်ပြီရှင်ဘာတိတာနဲ့မဆိုင်ဘူးရှင်းအောင်ပြောနေတာသောတာပန်တရားခံဘာတိတာလုံးလုံးတော့
Ngama tidak lomjo lomjo apa terang ni nilainya dah masalah salah. Seni mianya menilai nila. Erari aluwa indahnya nilai luri pihdwara. Tapi apa bino? Era yang pihal dekah mianya siwai lomjo kaya seni ne dana mianya mianya nilai. Tadi wizi kita pihul dana ni men dora apa terang ni men pihul apa lah? Pihde. Kau si le siwai udah lupa kaya nala. Taku mama bau. Aku pihbo pihdi. เออน้องเนี่ยเส้นผิดเนี่ยตรงเนี่ยลิมชิวได้สิล่ะตู้ก็เต็ดต่อมาเสียบาดีละลงอยู่นะอ๋อตีละไปมาตู้เส้นเนี่ยตู้เข้าไปละเอ้าเจ้าว่านางงามสาบีโดนนี่เลยเนี่ยสาดีละช่วยเวเจ้าตามไปเลยยังไม่ไกลเนาะบุเจ้ามึงรับพี่สิเดไม่คงอยู่ตรงไม่เปล่าละเปล่าละเปล่าไรจ้าไอ้เอ็ดอะตีละไปเสียยาเดไม่เอ็ดลูกกว่าเลยตู้เสียละเข้าไปละตู้ตอนนี้อะไรไปเขียนรู้อุโบยแบบเสียบาดีละสาวนะสาวมา ดาวมันสร้างมุกเปล่าหมดสร้างเปล่าตู้เส้นกูเชื่อมยานี่ละเบทีมาเป็นรูลงอยู่เนี่ยสุดเลยแต่ว่าว่าอุตเป็นเบนี่ละเอร่าจะมุลตัวเดียบันตระการพิบดีงาบาดีลานี่เนี่ยวิโรดยาอาทุ่ยมียาวลายาละเอร่ากูมีเรื่องนู้นเชื่อมยานี่ละเนาะแต่ว่าว่าเรื่องเต็มท่ารอแต่ว่าว่ามันไม่ได้วุ่นเพี้ยนเลยแกเข้ามีเนี่ยตัวเดียบันตระการพิเนี่ยเต็มเลยเขมียาเรื่องว่าโลบะจะไม่ชิวจะชิดละ โลบะอายุงาบะใจเด็ดทางก็เจนีดีเลยจุ๊ยไอ้อายุงาบะเนี่ยเลี้ยวเนี่ยเดียวกันก็ปูเลยเอ็ดอาจจะนับอยู่ปูเลยปาเลยนับดารุนับตะบิดูพี่พี่พี่โอจ้าพ่อเลยพี่อาไม่ใช่ไรเช่นนั้นไอ้เอ็ดอะไรเนาะเดี๋ยวมึงเอ็ดอะไรพี่มาพี่รู้ว่ามาปูเลยตัวเดียบันตระการนี่ตีเบเบ้ปูไม่รู้นับพี่เบ้ปูอะไรเอ็ดอนาคตเนี่ยยังไงนะเก๋อนาคตมาโลบะจะชีดีละ โลบะจะไม่ชีวิตอายุงาบ้าผมไม่ใจดอกอายุงาบ้าผมไม่ใจเด็ดเดียวจะมารีอารมณ์มาที่มาไม่ค่อยรู้แต่ว่าเราไม่ดูปูตนะตะคุเรียบีเอาบีละเอ้ยตัวชิมาเลยเป็นทำไมน้ำสาบุนอ๋อจานี่อ๋อบ้ามาสาดยามาลูกจะมารีมาว่าบ้าบีละอายุงาบ้าผมเป็นทารีเดียวจะมาบัวจ้ารอเอ็ดลูกเปล่าพี่อาเชงอ่ะเอ็ดอาจารย์มาลูกนากันดูตีโลบะไม่ชีวิตอายุงาบ้าผมไม่ใจเด็ดเดียวนับอยู่ปูลู ไม่เอาเบเบ้ปวารุตุดาวาดาพิมาปงปวารีนางันดูนี่รบจะมาบุกจะตัดได้ใช่เนาะตุดาวาดาปงปวารีถ้านางันสมารีเอ้ยยังไงนารีจารอดีดูมหัศจรรย์เด็ดดอกดีนางันก็ตีตุดาวาดาปอบปอมเอ็ดยามายังไงนับเพียงเสียอาทุลุยาดแกลูบีมาเลยยังไงนับเพียงเสียสุดาจูเลยยังไงนับเพียงเสียสุดเลยขามาจี้เอาเอาคนนั้นก็ตีลูบะอายุไม่ใช่ได้เนาะตะคุกะดาทบายไปไหน เราต้องคุยภาวะจนาเนี่ยพี่โอ้เมจี้อ่ะภาวะจนาฮะที่พี่ไม่ยอมอะไรยอมละยอมละเนี่ยนางกามาเนี่ยไม่จำได้จ้ะนะยังไงน่าจะรอชีดีละไม่ชีดอ่ะก็มีเนาะเออตัวเดียบมาภาวะจนาไม่ชีดอ่ะชีดอ่ะภาวะจนาจังภาวะที่ไม่ยอมอะไรยาละภาวะที่ยาเป็นโลบะชีดอ่ะอายุงาวะชีดอ่ะภาวะวูภาวะเนี่ยบ่เบาละนางกามาภาวะจนาไม่ชีดอ่ะภาวะจนาชีดเนี่ยที่มันโลบะก็ไม่ชีวูเอร่าจังโลบะไม่ชีดเนี่ยยาวู ปูรอพี่มาปูปูระยังไงน่าจะรอประวัตินะไม่ใช่รอเอร่าเจ้ายังไงน่ารีตีลูกชิ้นประวัติยาอุมาละเอ็ดรูปย้อนนี่ละนอตัวเนี่ยตัวลุงงาอ่ะเอาเดี๋ยวพอละเกอเอริมายังไงน่ารีอุดันจูรารีพี่โอ้เมนอเอริสกุลนี่กูเดี๋ยวไปพี่น้ามาหนีเดี๋ยวตัวยาไทยเนี่ยขามาเนี่ยอายุสั้นอากงรวยกว่าเนี่ยเอาไปละเอร่าเดี๋ยวอ่ะเดี๋ยวได้เชื่อมยาวลูเดี๋ยวกูพี่โอ้เราไม่เอกใจ แกยังไงนะมาบวชจะนำมาชีรบุสุเรตัวเจ้าเนี่ยยังไงนะรูปปริเดมันพิโดข้าบวชที่ไม่ยากรู้ไม่เบี้ยวละเบี้ยวละไอ้ที่ข้ามาคุณเลชี่ยังไงนะพี่เด็กข้ามาตุลูกะปริเดมันไม่เบี้ยวเข้ามาตีหวานตาในพันยังชนะตีเด่นลูกตัวบ้าบินเนาะไอ้เราหวานตาเนี่ยข้าจะรอตุลูกะดูข้าโชคดีลูกจีนยาได้ไหมบ้าโชคดีลูกจีนยาได้เลยไอ้ที่สกุลลุงดูข้าลูกจ้าเลยจ้าเนี่ยดีไหมเนี่ยขมิ้นรู้ว่ากูน่าเลยอะไรสุราบิตัวบ้าละ เอร่าเจ้าลุงงานนี่กูรู้รวยมาเลยตัวพี่อยู่บ้านชอบไปดูเปล่าเอ็ดดูข้าชอบไปลูกตัวพี่อะไรไปเอ็ดดีเบ้พาเลยลูกมีอะไรเอ็ดดีเบ้ดูข้าชอบไปสุดเลยเท่าไหร่ยังไงนะตัวน้าเลยขมิ้นรู้น้าไม่เลยเอ็ดดีเบ้กูเชื่อมาน้ากูน้าเลยตัวดูข้าชอบไปเปล่าที่บัวมาไงยังไงนะพี่เบ้แม่กูขนาดงาบ้าชีนี่เด็ดด้วย
ဒုက္ခမချုပ်သေးဘူးတဲ့ခလုတ်တိုက်ရင်လေနာမေးတဲ့ဒီခန္ဓာဒုက္ခမရှိဘူးလားရှိတာအဲချီးမယူရလို့ဘိုက်နိုင်ရင်လေအဲဒုက္ခပဲအချိန်ပြီးသမင်းမစားလို့စာရင်လေဒုက္ခပဲအရိယာပုတ်တစ်ခုတည်းလို့နာလဲချင်တယ်လေဒုက္ခပဲအဲ့ဒီဒုက္ခတွေတစ်ခုမှမချုပ်ဘူးဒါကိုပြောတာဘုရဲ့ဒုက္ခချုပ်ပြီဆိုတာဩကြည်စမ်းပါဦးငါပရိသေမံပြုသွားရင်ဘဝသစ်မရတော့ဘူးမပြောဘူးလားပြောတာဘဝသစ်မရရင်ယုံနာအဲ့တော့ကြရင်ယုံနာမြင်ရင်ယုံနာဖြစ်ချင်းပြချင်းဒုက္ခတွေအဲ့ဒါကိုလှမ်းပြီးတော့ကျင်ညာလိုက်တာအဲ့ဒါကြောင့်ဘာချုပ်ပြီလို့ပြောတာလဲအဲ့ဒီအတိတ်ပဲကိုနားမလဲရင်ယဟန္တာဖြစ်တယ်ဆိုတာဒုက္ခကုံအောင်လုံးတာလို့သုံးသလိုက်တော့ခါတလွဲတယ်အေးဒါကူပြောနေတာသူအတိတ်ပဲဖွင့်ဆိုချက်ကိုသင်မပေးရင်ဘာမှမသိကိုထင်တာလေးချက်ပြီးတော့ပြောနေလိမ့်မယ်တဲ့ဒီခန္ဓာဒုက္ခချုပ်တာမဟုတ်ဘူးတဲ့လက်ရှိမှာမရှိဘူးလားရှိတာပုထုဇဉ်အတိုင်းပဲတဲ့အဲ့ဒုက္ခကသဘောပေါက်လားခလုတ်တိုက်ရင်လည်းနာမပဲတဲ့ချင်းကရင်လည်းနာမပဲအဆုရင်လည်းနာမပဲတဲ့ဟာလားအကုန်ဆဲကူရမှာပဲတဲ့အဲ့ဒီဟာအဲ့ဒီဒုက္ခကရှိကိုရှိနေတယ်တဲ့သို့တော့အနာကမှခန္ဓာမရတော့ဘူးတဲ့အဲ့ဒါပဲယုံနဲ့မရမှာတော့ခလုတ်တိုက်ချာလို့သေးလားမရတဲ့ပြင်ယုံနဲ့မရတော့ဖြစ်ချင်းတွင်ဒုက္ခကိုရှိအောင်မလားအေးအခုယုံနဲ့ရှိနေတဲ့တွေ့ခလုတ်တိုက်တဲ့ဒုက္ခချင်ခိုက်တဲ့ဒုက္ခချင်းလို့ဖြစ်ချင်းပြချင်းဒုက္ခလည်းရှိနေသေးတယ်သဘောပေါက်လားခန္ဓာကိုယ်မှာတစ်ချက်ကငါးကလေးဖြစ်ပြနေတာကိုယဟန္တာတွေပယ်လို့မရဘူးအဲ့ဒါကြောင့်ဆွန်းစားရတယ်မဟုတ်ဘူးလားဟုတ်လားအဲ့ဒါတွေကိုပြောတာမဟုတ်ဒုက္ခချုပ်ပြီဆိုတာဘဝတိပြရင်ယုံနဲ့မရရင်ယုံနဲ့ဖြစ်ချင်းပြချင်းမရှိလို့ဘာချုပ်ပြီလို့ပြောတာလဲเออผิดจริงแปลจริงไม่จริงมาတော့အားလုံးဒုက္ခရှိတရားလို့သိလားအဲ့လိုပြောတာအဲ့ဒါတွေကိုသဘောမပေါက်တော့ဟာတရားအားထုတ်တာဒုက္ခချုပ်အောင်ဆိုတော့နာတာကျင်တာတွေအပြတ်ချတာပဲထင်တယ်ဆိုပြီးတော့ချိတ်တော့တာပဲအကုန်လုံးအေးအဲ့ဒါတွေကိုတရားချင်းပြနေရတယ်အဲ့ဒီသဘောတွေကိုဘယ်သူမှသဘောမပေါက်ဘူးကဲဖះလည်းပဲဥရန်ကျူးတယ်ဘယ်လိုကျူးတော့တဏ္ဍလက်သမားလို့မပြောလားပြောလားငါတဏ္ဍလက်သမားကိုရိုက်ချိုးလိုက်ပြီမပြောလားပြောလားတဏှာလက်သမားဒီခန္ဓာအိမ်ကိုမင်းနောက်ဆုံးဆောက်တာမပြောလားပြောလားနောက်ဘဝမှာမင်းဆောက်လို့မရတော့ဘူးအဲ့ဒါငါယဟန္တာဖြစ်ပြီလို့မပြောလားပြောလားဘာလို့ပယ်လိုက်ပြီလို့ဘဝတဏှာကိုပယ်လိုက်ပြီဒါကအဲ့လိုပြောတာကနောက်စာပေမှာရေးထားတယ်စာပေမှာနိဗ္ဗာန်ကိုရေးတဲ့အခါမှာဒုက္ခအားလုံးချုပ်ငြိမ်းရနိဗ္ဗာန်လို့ရေးလေရေးတာရှိမပြောလားပြောလားအေးအဲ့ဒီခင်ဗျားတို့ကဒုက္ခစလုံးကြားလိုက်တဲ့နာတာကျင်တာကိုပဲကောက်တာပဲလေပုပ်လာဟုတ်လားဒုက္ခချုပ်ခြင်းရဲ့နိဗ္ဗာန်လို့ကြားလိုက်ရင်ခင်ဗျားတို့ဘာချုပ်အောင်ချတာနာရာကျင်တာအကုန်ချုပ်အောင်ပဲချတာပဲအဲ့ဒါပြောတာမဟုတ်ယုံနံကိုပြောတာအဓိကကောက်တာသဘောပေါက်ပြီနော်ယုံနံမရှိမှဘာမှအဲမရှိတာကဲကာယကဒုက္ခကိုခင်ဗျားတို့အခု compare လုပ်ပြပေးမယ်ကြည့်လူခန္ဓာကိုယ်နဲ့နတ်ခန္ဓာကိုယ်လို့ဘယ်သူကချမ်းသာတယ်တဲ့တော့နတ်ပြည်မှာဆေးရုံရှိဘူးခင်ဗျားတို့မှာဆေးရုံလေမဟုတ်လားဟုတ်လားเอ้ยだใบแม้นักก็เลยซินเยได้ลูกพะยาပြောดิบาရှိတယ်လို့ယုံတန်ဖြစ်ဖြစ်အဲ့ဒါကိုပြောတာအဲ့ဒါကိုသူမှသဘောမပေါက်ဘူးမြန်မာကနတ်တဲ့ချမ်းသာတယ်နတ်ကမှနတ်ဩဇာစားရသေးတယ်နတ်ဩဇာအချိန်ပြီးဆိုင်အကုန်လုံးနတ်တဲ့ကြွေတာအဲ့ကောင်လေးကဲမြန်မာမှာမစားဘဲနဲ့ကဘာနဲ့ချီပြီးတော့နေရတာကဲနတ်တဲ့ကိုမချမ်းသာလဲချမ်းသာဒါပေမဲ့ယုံတန်မရှိလားရှိတာအဲ့ဒါကြောင့်ซินเยတယ်พะยาပြောတယ်ယုံနိုင်ရှင်ဖြစ်ဖြစ်ဆင်းရဲအမှန်ကိုဘယ်မှာကောက်တာလဲယုံနိုင်ဤဖြစ်ခြင်းပြက်ခြင်းပါပဲကောက်တာတဲ့အဲ့ဒီလူနားလေမှသဘာဝကိုနားလေတယ်တဲ့အခုဟာပေါ့တန်တန်ပဲနားလေပြီးတော့တရားတိုင်နေတော့လှုပ်တာတခြားအတိတ်ပဲပေါက်တာတခြားနဲ့အချိန်သာကုန်နေထိရောက်မှုရှိသေးလားမရှိတော့ဘူးတဲ့နော်ကဲနောက်တစ်ခုတဲ့ဒါအခုဖြည်းဖြည်းပြောခဲ့ပြီနော်ဖြစ်စဉ်လေးတွေအမ္ဗဒါတိကဆိုတဲ့ပုံကိုကြီးတယောက်ရှိသေးတယ်။ဒါဒီအားလုံးကိုရှင်းပြသွားပြီမယ်။ဒါမှခင်ဗျားတို့အလုပ်လုပ်တဲ့အခါမှာရှင်းသွားမယ်တဲ့။အမ္ဗဒါတိကဆိုတဲ့ပုံကို။အဲ့ဒီပုံကရုပ်ဆိုးတယ်။အဲ့ဒီပုံကြီးက။ "तू ကအလုပ်လျှောက်တဲ့အခါမှာလူဆိုးကောင်းဆောင်ကြီးမှသွားပြီးတော့အလုပ်လျှောက်တယ်။သဘုံဓမြတိုက်ဖို့။လူဆိုးကောင်းဆောင်ကသူ့ရုပ်ကိုကြည့်လိုက်တော့အမတန်ရုပ်ဆိုးတယ်တဲ့။ငါတို့အချင်းချင်းကိုပြန်ပြီးတော့တတ်မဲ့ကောင်းဆိုပြီးတော့တဘုံဘူကသူ့ရှိမှာတပည့်ဖြစ်နေလက်မခံဘူးအဲအဲ့လိုရုပ်ဆိုးတာအဲ့တော့ तू ကဝิญဉ်တော့ဒုတိယလက်ထောက်တဘုံသွားပြီးတော့ကတ်တော့နောက်ဆုံးဝင်ခွင့်ရသွားတယ်အဲ့ဒါနဲ့တဘုံအဖွဲ့အမတ်ဓာတိကပါတဲ့တဘုံအဖွဲ့ဆရာကြီးနဲ့တိုက်ပြီးမှဖုံးဖုံးကျင်းကျင်းကြောင်တိုက်လို့အဲ့ဒါရှင်မင်းက तू နဲ့မရတာနဲ့တိုင်းသူပြည်သားနဲ့မှဝိုင်းဖမ်းရတာ
And I didn't hire the low meter, they didn't challenge. Didn't hit them, young hire, Mamiaula Miala. And I jump with Luzo, come down you, she may be made, made the bed, may be on that day. May will Lunyan can be made if you're right. Or do I know about that? I'm moving. Now, do the account of Duramatabu, a cold over the who. Do let Janoma Chanota be made to be all right, man. And do see an end was wrong. I out to tap it. I did. Ama tap it out, she may have the Vodiado, let them be on no look at it. Do that yaru. Lunyan can be on the move a low down. A low down be that do that yaru. Now, Yazu Daddy, Nathan, and I point, Madame Lada. Okay, Ero, Stuluwa, Kaune, and Lula, Akudu Lula. Akudu Lula, Tlaysan, Tadada, Luda, Akudu, Chi Lama Chila, Chi, eh, and then Nazan, Nanetti, Tata, Mananetito. And Nazan, Nazan, Kajaro, Talu, Miaro, Basuro, Dane, Koda, the Chetan, Mapiato, for Aria, Jodami, and I young. She may be forced to retire Pilia. And now you, Dobola, Ionilu. Ero, and I are to Cesare. Not then, I need to me at the Dala, they know a pejama, Bodaula. Ero, she a person did it, but I know Shima Vasus out of the Miaibo. And I said, Cesare Bodia, and then what Nangaro do Songapa, Jajanana. Songaro, Cesare Bodia, Dia Horo, the other man, the same one down. Who go to go who says that? Should I put the idea? Did you get the other thing without Belupin? I let him meet it. Mamma Piade, the widow Sinanida, Hopani, the widow Taki, the little Nera Piade, and the widow thing of Penina Maps, a pedo, Jama Vesu, Puban Doga Pimini, Puban Doga Pini, Diana Lu Yama, Mayabu, and no Coco Salo for it, Palilu, and all. เสียรอดตี้รออุเปตเมนลงมาขึ้นเมเข้ามาบีตะกายีละรอดตัดหาเลยลูกนี่มะเนวสุดาတော့ท้าบ่รอเนี่ยปะเอจิโลตัดออกตะกายีก็กูตะบอเนี่ยกูตัดฉินโลตัดหาล่ะเนี่ยရှင်มิญไคลโลตัดตาล่ะอ๋อเมงวนเลยมะหมั่นมะหมั่นอะตูตัดฉินโลตัดล่ะล่ะရှင်มิญตัดไคลโลตัดอ่ะอ่ะหอดเถอะพะยาเนี่ยไอ้ห่ารอกูตะบอเนี่ยบ่รู้เลยရှင်มิญไคลโลตัดล่ะเว้ยอ๋อถ้าสู้ตะกายีมาอะเป็ดสิโลล่ะอ๋อดิโลပြောให้ล่ะ အပြစ်မရှိဘူးလို့ပြောတာမဟုတ်ဘူးနော်အပြစ်ရှိလို့လားဆိုစိတ်ထဲမှာမပေါ့သွားဘူးလားအာဒီအပြစ်ရှင်မင်းခံရမှာဟုတ်ကဲ့သူဘာမှတာဘူးလားမဟုတ်တာလားအေးဝမ်းသာသွားတော့တရားထဲမှာစိတ်ဝင်စားမှုမရှိလားရှိတာဒါလေးကိုလိုချင်တာဆရာတော်ကသဘောပေါက်ပြီနော် တော့တာပန်နာတိကတ်တယ်ဆိုတော့အငေသားဆူလာတော့တာပန်တော့ဖြစ်မှာပေါ့ယုံနံခန္ဓာ၅ပါးတော့ကွဲသွားလိမ့်မယ်သဘောပေါက်ပြီနော်ငါမရှိဘူးဆိုတဲ့အသည့်တွေတော့တော်တော်ရလိုက်ပုံရမယ်တဲ့ကဲအဲ့တော့ရှင်သာရိပုတ္တရာပြီးတော့တရားဟောပြီးသူကြောင်းသူပြန်ကြွသွားတယ်ဆရာတော်ဘုရားကြွသွားပြီးတဏှာဤ၃နှစ်လောက်ချားပါလိမ့်မယ်တဲ့သိမ့်မကြပါဘူးတဲ့သူကိစ္စတစ်ခုနဲ့အပြင်ထွက်တဲ့အခါမှာတိရိစ္ဆ
ဒီကောင်ကြီးကတော့ကျင်းစီဒီကောင်အပေကြသွားပြီဆရာတော်ဖျားရဲ့တရားကိုနားလာတယ်ဘလောက်မှမကြလိုက်ဘူးမဟုတ်လားတရားနာပြီဘလောက်မှမကြဘူးကွာတိရိစ္ဆာန်တကောင်ကခွေလိုက်တော့သေသွားတယ်ဆိုတော့ကျင်းစီပေါင်းငရေရောက်မှာပဲဆိုပြီးတော့တွေးဟာဖြစ်ပြီးတော့တန်ဃာတော်တွေကသူ့တရေကလည်းတိုင်းတပြေလို့မွေးနေတော့ဘုရားရှင်သွားလျှောက်တယ် ရှင်မရတဲ့အမနာတာဒီကကြီးတို့ဒီလိုဒီကြောင့်မသိသွားပြီတဲ့သူတို့ကသိချင်မေးရတယ်ဘုရားကိုသူငရဲကိုကြာသွားလားတဲ့ဘုရားကမဟုတ်ဘူးတဲ့နတ်ကြီးရောက်သွားပြီတဲ့ဘုရားကကဲတော့လူတွေတတ်ထားတာဘယ်ရောက်သွားတော့အဲ့ဒီထဲမှာယဟန္တာမပါဘူးမှတ်တာတော့အမိပါမပါဘူးเนาะအမိပါပါခဲ့မယ်ပင်စံတန်ရိယကံထိုက်ရင်တော့တရားနာလို့ကိုမရဘူးနာနေမယ်မဲ့ညာဖို့ပြန်ရကိုမရပါဘူးတဲ့သဘောပေါက်ပြီเนาะငရဲကို
အေးအဲ့ဒါလို့ပြောလို့ခမည်းတော်ကိုမြောက်ပေးနေတယ်မထင်နဲ့နော်ပုလူရှင်တွေလိုက်တာလိုက်ပြီးတရားအားထုတ်သူတို့တဘောပေါအောင်ပြောပြထားတာခန္ဒီရဲ့ဆိုင်ကျင်ဘုံဟုတ်ပြီလားအေးအဲ့ဒါလို့ဖြစ်သွားတော့တရားကိုနားလိုက်တော့ယုံနံကွဲပြီးတော့ငါမရှိဘူးဆိုတဲ့အတိလေးရတာနေနေဆူလာတော်တာမှာမဖြစ်ဘူးလားဖြစ်တာ ဆူလာတော်တာမှာဖြစ်ရင်ဓမ္မတဘာဝရအပေကိုခြားခွင့်မရှိပါဘူးလို့ကြည်နာအပေတကားပိတ်တာပုံစံဦးတော့အပေကိုခြားခွင့်မရှိတော့ဘယ်ပို့လိုက်လဲ
Nabio to Yau Dunga, Yoyo Dana, and Yaudala, we but the Najang Yaudala. And we but the Najang Yoyo, Kujaro, Kanga, two, we but the Nayame, Niam, Bapula Buddha, Parami Kudosa, eight liner with Wale. And I don't know who my Sabido Chechen, the Anna, and do it. Mahatoda, and Napima, Pietuabare. Any Kajaro, a better Abba Beda. It ain't a little purida. No, the Jamalu. We but the Nadi, Lubong Yamia, that had a long. ตาနိုင်တယ်ပစ္စံတန်ရိယကံတော့လွတ်မှာမဟုတ်လားဟာအေးအဲ့ဒါကြောင့်မလို့ဒီလောက်ကောင်းတဲ့တရားကိုရှင်းနေပါရဲ့ねကျွန်တော်တို့မသိရင်မနာဘူးလားနားလားအဲ့ဒါကိုပြောနေတာတဲ့နောက်သူ့တဘာဝတွေကိုပြပြဆိုင်သိလိုက်ရင်အလုံးလုံးဖို့ဒီခက်တာလားမခက်တာလားမခက်ဘူးတဲ့ဒီအကြောင်းလေးတွေကိုရှင်းရှင်းပြန်သားစွာနားလည်မှသာတဲ့အလုံးလုံးတဲ့အခါမှာစံတဝါဝမဟုတ်ဘူးတဲ့ရှင်းရှင်းလင်းလင်း ခင်ဗျားတို့သင်ထားတာဒုက္ခ၄မျိုးမရှိဘူးလားရှိလားအဲ့ဒါတွေကိုပြန်ရွတ်မယ်ဆိုရင်ဘာလို့သင်္ခါရဒုက္ခဝိပရိနာမဒုက္ခပီလနာဒုက္ခတဏ္ဍာဝဒုက္ခရှိတယ်နော်ကောင်းပြီအခုပြောတော့မယ်ဘုရားယဟန္တာဒီမပေတဲ့ဒုက္ခကိုကြီးတော့မယ်ခင်ဗျားတို့မပေတာမဟုတ်ဘူးဘယ်သူတွေမပေတာလဲဘုရားယဟန္တာဒီမပေတဲ့ဒုက္ခ၃မျိုးရှိတယ်တဲ့ဘုရားရှင်ကဓမ္မ၁ပြောတော့ Okay, say Jeppe. Number two, Pujin, agent. Number two, Salon Ye. Number Lee, Yinga Chin. Number Chow, Jinji Sunjin. Number Chowga, Jinga Sunjin. Kone, Ingai Chin. Ingai Chin, Sura, Yahana, Yari, Ingai de Bramo. Yokanaya, AMY, Ingai Omeru, Sura, Yidara, Boba Bida. Yahana, Akono, Ingai Melu, Yida Bobo, Bobina, Tori, Alumiano, AMY. Kanamalu, Tulungama, she did the Bawadi. Nataka Zaya, Piadi, Manana, Banachido, Seja, she did, Naman Niku, Dinan Niku, also the cook quite, no? A Puani Bido, Radi Taku, Aguatumu, quite. A poor Becca Haguro, Gia, Kamiado, my yeet had a doka, Name, Pilena doka, Mashirajida, Pilena doka. မအေးပြားမရှိပါရှိတာအေးပြားကိုမီးဘူးနဲ့ထွင်မပူလားပူလားရေခဲနဲ့ကိုင်မအေးလားအေးလားဒီလိုဆိုအဲ့နဲ့ထွင်ရောမနာဘူးလားနာလားကြာကြာဖိထိုင်ရောမနာဘူးလားနာလားမညောင်းလားညောင်းလားဖះလမ်းချောက်တာမညောင်းလားညောင်းလားအဲ့ဒါတွေအားလုံးတင်းတဲ့တင်းတဲ့မဆိုင်ဘူးလားဆိုင်လားဆိုင်တယ်အဲ့ဒါဘာဒုက္ခမျိုးစားတော့ခင်ဗျားတို့သင်ထားတဲ့ပြီးတနာဒုက္ခဖះယဟန္တာမပယ်ဘူးတဲ့ရှိဘူးလားရှင်းလားနောက်တစ်ခါစ
ရေးသားပါလေရှင်ရဲ့အတွက်မလုံလောက်လို့လားရှင်ရဲ့အတွက်စားပြီးပူတာကိုကျင်ကြီးဆုံးမလုံလောက်လို့လားဘိုင်းမဆုံမဲနဲ့ဝင်းချုံရင်မသေးဘူးလားသေးလားအေးဖရာတခါမှဝမ်းချောက်တယ်ဟုတ်ပြီလားအဆေးကူရတယ်ဖရာကအဲ့တော့ဆရာကြီးကဆေးကူပေးရတယ်ကြာရွက်၃ရက်ကိုဆေးလေးတုပ်ပေးတယ်ဖော်တဲ့ဆေးလေးတုပ်ပေးတော့အဲ့ဒါကမစားဘူးရှူရတယ်ဖရာ ကျားကြီးကအရှင်ဖျားတဲ့ဒီကျားရွက်ကလေး၃ရက်ကိုရှူတယ်ပထမ၃ရက်ကိုရှူတယ်ဝင်းဆယ်ကသွားလိုက်တယ်ကြည်သား
Abin Judia tu yang suruh dek, sega tu ame. Tadi aja yang suruh dek, sega tu ame. Erasa uem macam tu aku dek, jita. Aiy siro cina nama belu jemu, terlalu dok miayi tua lah. Abi aku erasa pingin dek, erasa piah dek betul betul dah suruh lah po. Permaisuri sega tu ame, bidadah. Nampi aja saya suruh, sega tu ame. Nampi aja lor, sega tu ame kau kama jian, jita. Abi aku dek, anak-anak ni biji tua kat dek, jinui teh lai dek. ยินวินัยยีเนี่ยสัจจุระน่ะนอกตะขาตั้วตั้วพี่อ่ะสรุปไอ้ตะเร็งกูเสียจีบก็จ้าเนาะสิ่งบ่ก้องผิดตั้วล่ะตัวอลุติเมียเนาะเมียสว่าพญากูเปล่าได้เทมมาสกาจั่นตั้วเลยเอาพี่ล่ะนอกซ้องเยอะกูชูโลษิงกูก็ไปตั้วเมียพญานอกตะขาตั้วบ่รอยินวินัยเนี่ยยีชูไปบ่าไอ้นี่ขาจั่นเสกาปี้บ่านี่เมียสว่าตูมาแก่มามาแก่อูเออพญาอลุโลตีนี่แหละตีล่ะเมียพญาตับอยู่น่ะจังไม่ตีอยู่ล่ะตีล่ะ ตุเสกูเนี่ยบากูเหมือนสว่าไม่ตีอยู่ล่ะตีล่ะตีไปเนี่ยตุท้องใจได้มั้ยอะกูไม่คายอยู่ล่ะกูคายล่ะไอ้ไอ้หลุเปล่าล่ะพะยะถ้าพะยะสว่าอกุติปิดาเมตบ่บ่พี่เนาะอลุลุดอลอกท้องใจได้มั้ยไล่พี่เนาะลุดตัดดิพะยะเนี่ยตบว่าไอ้ล่ะเว้ยไอ้เราตัวอ้ออ้อนี่แหละไอ้เราจินจี้สุนจี้จิงเกสุนจี้ตัวชินเยด้วยอะเยจินาไม่อยู่ล่ะอกูเลยจังมุโลขะมะรู้สีจองไปเดบาไปเดไม่ตีอยู่ล่ะตีล่ะไอ้อ่ะดุขะหลุพะยะเป
တာကားမောင်းနေတာအေးအဲ့ဒါပြောနေတာအဲ့တော့အိတ်ချင်းကလည်းကျမ်းမာရေးတော့မလို့အောက်လာလိုရလားဖခင်ရေးထားတာကြည့်ခင်ဗျားတို့အခုဆရာဝန်တွေကဆေးကုရင်ဘာပြောတော့ဒမင်ရှားမဖြစ်ဖို့ဒီအရေးဝအောင်အေးမပြောဘူးလားပြောလားအဲ့တော့ကျမ်းမာရေးနဲ့အိတ်ချင်းနဲ့ဆိုင်သလားမဆိုင်ဘူးလားအဲ့ဒါဖခင်အကုန်သိတယ်သူပြောသားတာဒီအလုံးပါအေးဒါကြောင့်မလို့အဲ့ဒီအချက်ကတော့သင်္ခါရဒုက္ခကိုပြောတာရှင်ရေးဒုက္ခတွေလိုအပ်ချက်က၅ချက်သင်္ခါရဒုက္ခကိုပယ်သလားမပယ်ဘူးတဲ့ဟောအဲ့ကြောင့်ဘုရားဆွဆာရတဲ့အချိန်ချင်းရှင်ကြီးဆွရတဲ့အချိန်ရှူရှူပေါအောင်ဟုတ်ပြီလားအဲ့ချိန်မှာအဲ့ရတယ်နားချိန်မှာအဲ့ဒါငါအတွက်လားခန္ဓာအတွက်လားအဲ့လိုရေးထားတာသူပြောတယ်အဲ့ဒါတွေကိုသဘာဝအတိုင်းသဘောပေါက်ဖို့လိုတယ်တဲ့တရားအာမထုတ်ခင်မှာကဲဇယဖြာတိမရဏဆိုတာကလစီလေးတွေအစ်စ်အိုးမလာဘူးလားအိုးလာရင်ပျက်စီးဖို့မဆိုင်ဘူးလားနောက်တော့ပြက်မသွားဘူးလားဇာတိဇယဖြာတိမရဏဆိုတာငါမှာဖြစ်မှာလားယုတ်ကလစီမှာဖြစ်တာလားတစ်ဆက်ကမှငါကလေးပြက်တယ်လို့မပြောလားပြောလားအဲ့ဒါဝိပရိနာမဒုက္ခဘာဒုက္ခတော့အဲဝိပရိနာခင်ဗျားတို့ဒုက္ခ၄ချက်မသိဘူးလားသိလားဒီ၃ချက်မရှိလားရှိတာအဲ့ဒီ၃ချက်စလုံးဘုရားရဟန္တာတို့မပယ်ပါတဲ့ဒါဆိုပုရုဇေမှာရှိတဲ့အတိုင်းဆက်မရှိဘူးလားရှိတာဘာပယ်သွားတော့တဏ္ဍာဘဒုက္ခပဲပယ်တယ်ဘာဒုက္ခပယ်တော့အဲတဏ္ဍာဘဒုက္ခပယ်မှာပေါ့ကိလေသာရှိလို့လားမရှိလို့လားအော်ကိလေသာမရှိတဲ့ကြောင့်ဘာစိတ်မှဘုရားကျမ်းနာမစင်ရဲတော့ဘူးတဲ့ခန္ဓာဒုက္ခတော့ရှိတယ်ကွာတဲ့နာရင်ခလုတ်တဲ့တာနာတာတော့နာပဲတဲ့ဘုရားစိတ်တော့မစင်ရဲဘူးတဲ့အဲ့ဒါကြောင့်သူတော်ကောင်းတွေကအများရန်ခင်ဗျားတို့မှားတယ်ရုပ်တာနာစီစိတ်မနာစီနဲ့မရှိဘူးလားရှင်းလားအေးအခုပေးလိုက်ပြီခင်ဗျားတို့ရှင်းအောင်ပေးလိုက်ပြီတောင်ချောင်းနာရာကျင်တော်ကြော်လွှားကျင်တော်ချတော့ကြိုက်တယ်လို့လို့ပဘူးလားဟုတ်လားအေးအဲ့ဒါရောက်မလို့ကျွန်တော်ပြောတယ်နာရာကျင်တော်ပြင်မာလားမပြင်ဘူးလားပြင်မယ်ကျွန်တော်တင်နာမှာတော့ပြင်ခိုင်းပါပဲထိုင်နေတဲ့လူထိုင်စီဟုတ်ဘူးလားပြင်ခိုင်းတာကိုမကြိုက်လို့မပြင်ခြင်းဘူးဆိုတော့ဆက်တာချကျွန်တော်လည်းမဆိုင်ဘူးဟုတ်ဘူးလားအဲ့သဘောဝါကိုနားလည်အောင်ကျွန်တော်တို့ရှင်းပြနေတယ်နော်ဓမ္မတာနဲ့တရားအထုတ်တဲ့ခါမှာလွယ်သွားမယ်တဲ့ဒီဒုက္ခသုံးမျိုးဘုရားရဟန္တာမပယ်ပါဘူးဆိုတာကိုမသိဘူးအဲ့ဒါကြောင့်မို့တရားအားထုတ်ရဲဆိုတာဒုက္ခကိုသိအောင်အားထုတ်ရမယ်လို့ဘုရားမပြောလားပြောလားပယ်ခိုင်းတယ်လားသိခိုင်းတယ်လားအဲဒုက္ခကဘယ်နှမျိုးရှိရဲ့အဲ့သူတဘာဝကဘာဆိုတာသိအောင်အားထုတ်ပယ်တော့ဒုက္ခကိုပယ်တယ်လားကိလေသာကိုပယ်ရလားတဏှာကိုပယ်တယ်လို့ပြောလားပြောလားတဏှာတစ်လုံးနဲ့လားအနုတ္တိယ9ပါးစလုံးလား9ပါးစလုံးကိုပယ်လိုက်တာတဲ့เนาะဒါဆိုရင်ကျွန်တော်တို့အခုပြောတဲ့ဟာလေးတွေမရှိဘူးလားရှင်းလားရှင်းသွားပြီတဲ့တော့ဒီတဲ့ရှင်းအောင်တော့မရတော့ဘူးတဲ့ဟုတ်ပြီလားဒါဆိုရင်တရားအားထုတ်ဖို့ကမှကျွန်တော်တို့အတွက်ဘာခေါ်လဲကြောက်စရာရှိတာဘာတခုမှခင်ဗျားတို့တဲ့ကြောက်စရာမရှိဘူးအခုကျွန်တော်တို့ရှင်းပြနေတဲ့လုပ်ငန်းသဘာဝမှာဟုတ်ပြီလားကြောက်စရာတခုမှမရှိဘူးအဲနောက်တစ်ခုရှိသေးတယ်ဒီမှာရှိတဲ့ပြဿနာလေးတွေအများကြီးရှိတယ်ဒါလေးတွေကတော့ပြောရင်ပြောရင်နဲ့တဖြည်းဖြည်းတော့ပေါ်သွားမှာပါတဲ့เนาะဒီဟာလေးတွေလည်းနည်းနည်းဆက်ပြောလိုက်အောင်မယ်
လူတွေကတော့အလွယ်တရားညာနေကြတယ်လူတော်တော်များများအလွယ်တရားညာနေကြတဲ့ခါကျတော့ကျွန်တော်လည်းဒီလိုပဲခင်ဗျားတို့ဘဝကလာလို့ကျွန်တော်ခုအပင်ပန်းခံသိနေတယ်ဆိုတော့ကျွန်တော်လိုပဲဘယ်သူမှမသိဘူးဆိုတာကျွန်တော်သိတယ်ကျွန်တော်လည်းတရားတွေနားနေတာပဲသဘောမပေါက်ဘူးဟုတ်ပြီလားငို့လို့မပေါက်မဲ့လူတွေကြီးဆိုတာသိလို့လိုက်သိမ့်ပေးတာပဲရှိတယ်ဟုတ်ပြီလားကဲမပေါက်တဲ့အချက်ကြီးအခုပြောတော့မယ်ခင်ဗျားတို့ပြောတော့မယ်ဆရာတော်တွေကတော့ဟောတာပေါ့ကိုကကြိုးစားပြီးလေ့လာဖို့လိုတယ်ဒါပေမဲ့ဘယ်စာအုပ်ဖတ်မယ်ဆိုတာသိလားအေးအဲ့ဒါကြောင့်အကုန်လုံးဝေးကုန်ကြတာသဘောပေါက်ပြီနော်အခုကျွန်တော်သင်တာအနုတ္တိယကိရိတာ9ပါးနဲ့သင်လိုက်တယ်စာအုပ်ထဲမှာတော့ရေးထားတယ်ဒါကတော့ကိရိတာ10ပါးပဲအရေးမကြီးဘူး9ပါးသိရင်ရပြီဟုတ်ပြီလား10ပါးကိုထပ်ချုပ်လိုက်တာဘယ်နှပါးရလဲဟော10ပါးရင်အဲ့ဒီ9ပါးကိုထပ်ချုပ်လို့ရသေးတယ်ဆရာတော်တွေကချုပ်ထားတယ်ပညာရှိတွေကလောဘဒေါသမောဟအဲ့လိုချုပ်လိုက်တယ်အော်သူတို့ချုပ်ဖို့ချုပ်နေအဲ့ဒါခင်ဗျားတို့ရှင်းအောင်အခုပြောနေတာအဲ့ဒါသေချာလေးလာမှသဘောပေါက်တယ်သကလုံးသုံးလုံးသင်တိုက်တယ်ဗားတဲ့တော့အဲ့ဒါလူတိုင်းမတက်ဘူးလားတက်လားအဲ့ဒါဘိဓကသုံးဝဲအချုပ်ဆိုတာလုံးဝမှန်တယ်ဟုတ်ပြီလားဆရာတော်တွေမသိဘူးလားသိတာခင်ဗျားတို့သိတာခင်ဗျားတို့မသိဘူးလေသူတို့ကအကျယ်သိပြီးတော့အကျင်းကိုပြောလိုက်တာခင်ဗျားကိုအကျင်းပြောတာခင်ဗျားကချက်တာလားအဲ့ဒီပြဿနာဟာကွာဟွားချက်ရှိနေတယ်ဒီနေ့ဒေသနာကိုလေ့လာတဲ့အခါမှာကဲအဲ့ဒါဘယ်သူမှသဘောမပေါက်ဘူးဘုရားရှင်အဘိဓမ္မာတရားကိုနတ်ပြည်မှာဟောပြီးတော့အကျဉ်းဟောနေတာရှင်သာရိပုတ္တရာပဲရှိတယ်။သူကတော့ချဲ့နိုင်တယ်သဘောပေါက်လား။အခုဆရာတော်တွေကအကျယ်သိပြီးအကျဉ်းပြောလိုက်တာလေ။ကိုမချဲ့တာဘူးလေ။အဲ့ဒီလောဘဒေါသမောဟဆင်းတယ်ခင်ဗျားတို့တွားနေကြတော့ကဲအကျဉ်းသူကပြောလိုက်တယ်။တရားအားထုတ်တာအချုပ်ပြောလို့ရတယ်။လောဘကုန်ရင်ဒေါသကုန်ရင်မောဟကုန်ရင်လို့ပြောလိုက်မယ်။အဲ့ဒါလုံးဝမှန်တယ်။အခုရှင်လေ့လာပြီပဲကြည့်ဒီလောဘဒေါသမောဟကိုဟောမှရေးပြတော့ဟောဒီဘဝတဏ္ဏဟာလောဘကိုပြောတာဘာကိုပြောတာတော့လောဘမှာအုပ်စုနှစ်ခုရှိတယ်ဒါကကာမတဏ္ဏလောဘဟုတ်ပြီလားတဏ္ဏနှစ်ခုနဲ့လောဘနဲ့ခွဲထားပြီတာဒီအဝိဇ္ဇာကိုမောဟလို့ခေါ်တယ်ဘာလို့ခေါ်တာတော့အဲဒေါသကတော့အတူတူပဲဟုတ်ပြီလားအခုလောလောဆယ်၄ရယ်6ကဲ9ကဲအဲ့ဒါကိုကြည့်ပြီဟုတ်ပြီလားကဲပထမဒီဒေါသကိုအရင်ကြည့်မယ်ပုရုဇေမှာဒေါသတရားရဂိုင်လို့မရှိတာရှိတာဒေါတာပတိမေရတော့ယော့မသွားဘူးလားတစ်ချက်ယော့သွားတယ်နောက်တစ်ခါထပ်ပြီးတော့သရာကမလုပ်ဘူးလားလုပ်လားထပ်မယော့ဘူးလားဘယ်နှမက်နဲ့ပြရတော့နှမက်ပြရတယ်ဒေါသကိုတမက်ထဲနဲ့ရတာနှမက်ပြရတယ်နောက်တစ်ခါတတ္တိယလုပ်တော့မကုံလားကုံလားဘယ်နှချိန်ပြရတော့၃ချိန်ပြမှဟောဒီဒေါသကုံတယ်ဒေါသကိုဘယ်နှချိန်ပြရတာ3ချိန်ပြရတာဟုတ်ပြီလားဟောဒီမှာဒီဒိဋ္ဌိဝီဇိကိစ္စသောတာပတ္တိပဲမရဘူးလားဘယ်နှချိန်ပြတော့ရှင်းအောင်ကြည့်ထားနော်ဒိဋ္ဌိဝီဇိကိစ္စကတော့ဘယ်နှချိန်ပြလိုက်ရင်ကုန်သွားတယ်တစ်ချိန်နဲ့ပဲကုန်သွားတယ်မြင်ပြီနော်လောဘကတစ်ချိန်ဒေါသကတစ်ချိန်နဲ့ရလားဘယ်နှချိန်တားလဲ3ချိန်တားလဲကောင်းပြီတဲ့အလောဘကိုထပ်လိလာဘဝတဏ္ဍာနဲ့လိလာဟုတ်ပြီလားဘဝကိုခင်တွေ့တဲ့လောဘပထမတစ်ချိန်မယော့ဘူးလားဒုတိယတစ်ချိန်တတိယတစ်ချိန်သတုဋ္ဌတော့ဘယ်နှချိန်ပြရတော့၄ချိန်ဩကဲမောဟဝကြည့်အဝိဇ္ဇာပထမတစ်ချိန်ဒုတိယတစ်ချိန်တတိယတစ်ချိန်ဘယ်နှချိန်ဩခမည်းတော်ပြောနေတဲ့လောဘဒေါသမောဟသုံးခုကုန်ဖို့စီဘယ်နှမိနစ်တာတော့3မိနစ်4မိနစ်တတ်ရတယ်တဲ့ဒိဋ္ဌိကဘယ်နှချိန်နဲ့ပြတ်သွားလဲတစ်ချိန်နဲ့ပြတ်သွားတာဟုတ်ပြီလားသောတာပန်ဖြစ်တာမလွယ်ဘူးလားလွယ်လားကောင်းပြီတဲ့ဒီလို3ချိန်4ချိန်တတ်တိုက်တော့လောဘရောဒေါသရောမောဟမကုန်လားကုန်လား तू ဆိုလိုချင်တဲ့အဓိပ္ပာယ်ကလောဘဒေါသမောဟကုန်သွားပြီဆိုရင်ဘာမှလုံးဆရာရှိသေးလား तू ပြောချင်တာအဲ့ဒါပြောချင်တယ်လောဘဒေါသမောဟကုန်ရင်ဘာမှမလုံးလို့မရတော့ဘူးဆိုတာကိုအတူချုပ်ပြီးတော့ပြောလိုက်တာပြောလိုက်တဲ့သဘောကဟုတ်ပြီလားအဲ့လိုပြောလိုက်တော့ခင်ဗျားတို့ကဟာဟုတ်သားကွာလောဘကုန်ဖို့ဒေါသကုန်ဖို့မောဟကုန်ချိန်နေပြီးတော့ဒိဋ္ဌိဖြုတ်ဖို့ကြတော့မိကိုအဲသေချာစဉ်းစားတော့အခုပြောနေတဲ့ပြဿနာကြီးဟာဒိဋ္ဌိကိုမပယ်မင်းနဲ့လောဘဒေါသမောဟပယ်လို့ရလားအဲ့ဒါကိုသဘောမပေါက်ဘူး तू ကအချင်းချုပ်ပြီးပြောတာအမှန်ဒါကုန်သွားရင်ဘာမှလုံးချင်မင်းတို့မလို့တော့ဘူးလို့ပြောတာဒေသနာကသဘောပေါက်လားဒါပေမဲ့စနစ်တကျလောက်ဝကြတော့ तू ကအရင်လားဒိဋ္ဌိဝိတိကိတာအရင်လား
ေးအေးတယ်လို့နားလည်မှသဘောပေါက်တာတဲ့အဲ့ဒါကြောင့်မလို့တော်တော်များများတောင်းတောင်းတရားလာမနာဘူးဒုသိပိသားတဲ့လောဘဒေါသမောဟကုန်ပြီတဲ့ဆက်တာလုံးကြိုက်တာဟဲ့ဒါကျွန်တော်တို့ကစစ်စံမဲ့တခင်ရလို့ရှင်းပြနေတာအရာမလို့တခါတခါသင်တဲ့အခါမှာနိုင်20လောက်သင်မှရတယ်လို့ပြောတာဟာအကြောင်းနဲ့အကျိုးနဲ့အကုန်လုံးနားလည်အောင်ရှင်းပြနေရတယ်ဒါဟာအမှန်တန်နေတဲ့ဒီသနာသဘောပေါက်တာမရှိဘူးဒါလွယ်လွယ်နဲ့ပိုင်းဖြတ်လိုက်ရင်လွဲကိုသွားမှာအဲ့ဒါသူကသူအကျင်းပြောတာကျွန်တော်ပြောနေတာဟုတ်ပြီလားအဲ့ဒါတွေကိုကိုကအကျင်းတယောက်မှမချက်တတ်ဘူးတဲ့မချက်တတ်ဖြစ်နေငါနဲ့နေတော့အတ္တမာနငါဘသူအောက်ကြကြကြဒီလူဘလောက်တတ်လဲအဲ့လိုတိုင်းတာပဲလေကျွန်တော်သိသားပဲဒါစိတ်မဆိုးပါဘူးဒါပုထုဇဉ်ဖြစ်မဲ့ဆိုတာကျွန်တော်သိတာပဲမမအောင်ဩစရာမရှိဘူးလေအကျွန်တော်တို့ကိုယ်တိုင်ကဒီလိုမဖြစ်ကြလို့ကျွန်တော်ပညာရတာလေဟိုဆရာလည်းသင်မှုလို့လေအာဒါတတ်ဖို့လို့လေဆိုရင်တတ်မှာအမငါကမလျှော့နိုင်ရင်တက်ကိုအာမတက်ဘူးအမလေးအဲ့ဒါကြောင့်မလို့တဲ့ဒါကြောင့်မလို့အခုဒါတိုင်းရှင်းပြနေတော့နော်တည်တည်ချာချာအဲ့တော့လောဘကုန်ရင်ဒေါသကုန်ရင်မောဟကုန်ရင်လည်းမရပါဘူးအခုပြောသလိုစနစ်တကျတိမှန်လုပ်ငန်းမမှန်ဘူးလားမှန်လားမှန်သွားမှာတဲ့နော်အဲ့ဒါလေးတွေကိုသိစီချင်လို့အခုပြောနေတာဒီကဟိုဘသူကမှအပြစ်ပြောတာမဟုတ်ဘူးဟုတ်ပြီလားကျွန်တော်တို့စနစ်တကျကျွန်တော်တို့ဘက်ကစူးစမ်းဖို့လို့တဲ့ဒါတော့နဲ့မိန်နေလို့မရဘူးဆိုတာသိလို့သေချာသင်ပေးနေရတာဒီကိစ္စတွေကဟုတ်ပြီလားကဲအဲ့ဒီမှာတဲ့ကျွန်တော်တို့အခုတော်တော်လေးပြီးသွားပြီဒီဇာတ်လေးပြလိုက်ပြီဆိုတော့လုံနီးလုံဟာမတက်ဘူးလားတက်လားအခုကျွန်တော်သင်ပေးနေတာဒီကအဓိကကသောတာပန်ဖြစ်ဖို့ပဲဥတည်ထားတယ်ဘာဖြစ်ဖို့လို့ဘုရားရှင်ကရှင်းအောင်ပြောတယ်သောတာပန်ဖြစ်ပြီဆိုရင်တဲ့ရှင်းအောင်ကြည့်အပေတကားပြီးသွားပြီအရင်မကြည့်ဘူးလားကြည့်တာအဲ့ဒီလူရဲ့တန်တရားဟာလဲတူသွားပြီ။ဟာခொနှစ်ဘဝပဲကျန်တော့တယ်။ဟောပြောဖို့ပြောနေတော့ဘလောက်များကောင်းတဲ့အချက်လဲဆိုတာ။သောတပန်ဖြစ်ပြီဆိုတာနဲ့တန်တရားလဲတူသွားပြီ။ခொနှစ်ဘဝပဲကျန်နေတော့မယ်။အဲ့ဒီခொနှစ်ဘဝမှာလဲအောက်၄ဘဝမလဲတော့ဘူး။ဟောအပေတကားပြိမ့်မယ်ပြောတယ်။ခொနှစ်ဘဝတည်းနဲ့ပြင်ပြီးတော့ဘာလုပ်တာတော့ယဟန္တာဖြစ်မယ်။အဲ့ဒါဓမ္မသဘာဝပဲ။ဒါကြောင့်မလို့ကျွန်တော်တို့ဒီသောတပန်ဖြစ်ဖို့ဒီအရေးကြီးတာမကြည့်ဘူးလား။အဲ့ဒါတက်ပြီးဓမ္မတိယမတိုင်းသရာကံလည်းလွယ်တယ်အနာကံလည်းလွယ်ယဟန္တာလည်းလွယ်တယ်သဘောပေါက်လားမသိဘူးအဲ့ဒါကြောင့်မလို့သောတာပန်ဖြစ်ဖို့တစ်ခက်သာတယ်အရင်မကြည့်လားကြည့်တာကြီးတယ်ဒါကြောင့်မလို့အဲ့ဒါကိုကျွန်တော် emphasize လုပ်ပြီးတော့ခင်ဗျားတို့ရှင်းပြနေတာနောက်တစ်ချက်ဒါနသီလလုပ်ရင်တန်တရားရှိတယ်လို့တချို့ကပြောတယ်မကြဘူးလားကြဘူးလားလုံးဝမှားတယ်သဘောပေါက်လားဒိဋ္ဌိကြောင့်တန်တရားရှိနေတာဘသူကြောင့်တန်တရားရှိနေတာဟုတ်တယ်လေအခုငါလည်းပြုတ်တော့တန်တရားချက်ချင်းရမသွားဘူးလားဘယ်နှဘွားဖြစ်သွားတော့ခொနှဘွားဖြစ်သွားတယ်အဲရှင်းအောင်လားတော့မလားသဘောပေါက်လားဒါနသီလကြောင့်တန်တရားရှိတာမဟုတ်ဘူးရမ်းတမ်းပြီးပြောနေတာသဘောပေါက်ပြီနော်ဒါနသီလကတော့ခင်ဗျားတို့အထောက်ပံ့မပေးဘူးလားပေးလားပေးပါလေအဲ့ဒီနေရာလေးမှာထပ်ပြောပေးမယ်တဲ့အခုလိုဝိပဿနာကိုတည်သွားပြီဆိုရင်ဒါနပြုမယ်သီလပြုမယ်ဆိုတဲ့ခါမှာပုံစံပြောင်းသွားပြီဟုတ်ပြီလားပထမဦးဆုံးကငါနဲ့ပြုတဲ့ဌာနရယ်။ဘာနဲ့ပြုတာလို့။အဲငါနဲ့ပြုတဲ့ဌာနကပထမမရှိကြလားရှိကြလား။ရုပ်နာမကိုမသိပဲ။ဟာငါလူဘဝဖြစ်ရင်လူဖြစ်ပါစေ၊နတ်ဖြစ်ပါစေမပြောလားပြောလား။အဲ့ဒါလည်းအကျိုးပေးပါလား။အဲ့ဒါကိုတော့ကာမဝဆရကုသိုလ်လို့ခေါ်တယ်။ဘာလို့ခေါ်တာလို့။ကာမဝဆရကုသိုလ်။အဲ့ဒီကုသိုလ်ကကာမဝဆရကုသိုလ်ဆိုတာကလူပြေ1သွားမယ်၊နတ်ပြေ6သွားမယ်။ဒါပေမဲ့အပယ်4ပုံရှိတယ်။အဲ့ဒါ7ဘုံကာမဝဆရာကုသိုလ်လို့ခေါ်တယ်ဗြဟ္မဘုံကာမဘုံလို့မခေါ်ဘူးသဘောပေါက်လားခင်ဗျားတို့လှုပ်ထားတဲ့ကုသိုလ်ဟာကာမဘုံမှာကျင်လည်မယ်လို့ခေါ်တယ်ကာမဝဆရာကုသိုလ်ကဟုတ်ပြီလားအဲ့တော့ခင်ဗျားကဒါနသီလလှုပ်ပြီးတဲ့လူနဲ့တော့မရတဲ့ဥဒါရတယ်ဗျာသို့တော့ခင်ဗျားဒါနသီလလှုပ်တဲ့အထက်မှာအကုသိုလ်တွေစင်ထားလားရှိနေသေးလားအေးအကုသိုလ်တွေမလှုပ်ခဲ့ဘူးဆိုတော့အကြောင်းမဟုတ်ဘူးလေကိုလှုပ်ခဲ့တဲ့အကုသိုလ်တွေကအကျိုးပေးနေဘယ်ဘုံပေးပါလားအဲ့ဒါလိုပြောနေတာကာမဝဆကုသိုလ်ကအဲ့ဒါလိုလည်းဖြစ်တတ်တယ်ဒါပြောနေတာသဘောပေါက်ပြီလားအဲ့ဒါဒါနသီလပဲဒါကာမဝဆကုသိုလ်လို့ခေါ်တယ်အခုယုံဉာဏ်ကိုခင်ဗျားသိသွားပြီဘာသိသွားပြီလဲယုံဉာဏ်ကိုသိသွားပြီတော့လူတိုင်းလူတိုင်းယုံဉာဏ်ခန္ဓာ၅ပါးတို့ဖြစ်ချင်းပြက်ချင်းကင်းရနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤဆိုတာတစ်ချက်တည်းပြောထားလိုက်ပါတော့တဲ့ဘုရားကအဲ့ဒါပါရမီကုသိုလ်ဖြစ်ပြီအဲ့ဘာကုသိုလ်ဖြစ်သွားပြီလို့အခုကျွန်တော်ပြီးတဲ့သင်္ဍာခမားတို့အလှူဒါနကိုအစစ်မြစ်အောင်ပြောနေတာဟုတ်ပြီလားယခင်လှူတဲ့ဒါနတွေတိတိုက်တို့ရက်ခိုင်းတာမဟုတ်ဘူးဟောပါဦးလား
အခုခန္ဓာ၅ပါးရဲ့အပြစ်ကိုနားလည်ပဲနိဗ္ဗာန်ချမ်းသာကိုနားလည်ပြီဆိုရင်ဘာကိုတောင်းတော့မှာနိဗ္ဗာန်ကိုမျက်မှောက်ပြုရမယ်လို့တစ်ချက်တည်းတောင်းတယ်ဘုရားပြောနေတယ်လူဖြစ်နတ်ဖြစ်တွေတောင်းမနေနဲ့တဲ့အဲ့ဒါတွေကသူ့အတူပေးကိုပေးရတာအဲ့ဒါဘယ်သူမှသဘောမပေါက်ဘူးဒီလိုဖြစ်နေပြဿနာဟုတ်ပြီလားအဲ့ဒါကြောင့်မလို့ဒီအသည့်သိလိုက်ပြီဆိုရင်လူတိုင်းလူတိုင်းရိုးရိုးကုသိုလ်ဖြစ်အောင်လူမလားပါရမီကုသိုလ်ဖြစ်အောင်လို့ပါကုန်နာခြင်းအတူတူဘာဖြစ်အောင်လုပ်ရမှာနော်အေးအဲ့တော့ပါရမီကုသိုလ်လူပုံလူနီးထပ်ပြောမင်းတဲ့เนาะဒီအကြောင်းလေးတွေအခုအသေးစိတ်ပြောလိုက်ပေးမယ်ကဲကျွန်တော်တို့ကအခုဆရာတော်တစ်ပါးကိုလှူမာတဲ့เนาะဆွန်းနေရောသင်္ကန်းနေရောရှိတယ်ဒီမှာဆရာတော်ကြီးရှိတယ်အဲ့ဒါဒါကိုလှူမာကဲအေးနဲ့ဘီနှစ်ယောက်လှူတယ်လှူတဲ့လူနာမည်ပေါ့အေကမလှူတာလှူတာကဲအားလုံးငွေက6000ခုရှိတယ်ဘယ်လောက်ရှိတယ်ဒီအလှငွေသင်္ကန်းရောပါမယ်ပေါ့ဗျာဆုံးရောပါမယ်ပေါ့သူကလှူတယ်ကဲလှူပြီးတော့သူကအဲ့ဒါနကိုဒါနငွေပြုတ်လိုက်ပေါ့နော်ငါဒီဒါနပြုတ်ရတဲ့ကြောင့်လူဖြစ်တဲ့လူချမ်းသာဓာတ်ဖြစ်တဲ့ဓာတ်ချမ်းသာလို့မလောက်လာလားအဲ့ဒါကမ္မဝါစာကုသိုလ်ပဲဟုတ်ပြီလားသူကအဲ့လိုလှူလိုက်မယ်ဒုတိယလှူဒီဆရာတော်ပဲ6000ခုပဲဘဒူလာတူလာအသူကနိဗ္ဗာန်ကိုတောင်းလိုက်တယ်။ဘာကိုတောင်းလိုက်လဲ။ခဲတော့ဟိုအခုဆိုရင်ကျွန်တော်တို့ဒေါက်တာနန္ဒမလာပြေဝန်သာဆရာတော်ဘုရားကြီးတို့ကျေးဇူးတင်ရမယ်။တတ်နိုင်သမျှခဲတော့ပြောနေတယ်။နိဗ္ဗာန်နဲ့ကုသိုလ်နဲ့လဲတဲ့သူပြောတဲ့စကားလုံးမှတ်တာဘာလဲဆိုတာရှင်းပြမယ်။ဘာနဲ့လဲခိုင်းတာတော့ကုသိုလ်ပြုတိုင်းပြင်ရင်ဘာနဲ့လဲခိုင်းတာတော့အဲလူနဲ့မတောင်းနဲ့လို့ပြောတာသဘောပေါက်ပြီနော်။ဘာကိုလဲခိုင်းတာတော့နိဗ္ဗာန်เนี่ยအဲ့ဒါပါရမီကုသိုလ်တည်းရဲ့ဖြစ်တော့မှာသဘောပေါက်ပြီเนาะအဲ့ဒါဘယ်လိုဖြစ်လဲဆိုတော့ပြောမယ်ကြည့်အခု तू ကဒုတိယလူကနိဗ္ဗာန်ကိုဆုတောင်းထားတယ်ကဲသူတို့တတန်းရှိပြီးတော့ပွင့်လွန်ပြီလို့ဆုထားသူကံအားကြောဆိုတာ A ဟာလည်းလူဘဝပဲရတယ် B ဟာလည်းလူဘဝရတယ်ကဲ A ကလူဘဝပဲရတော့ A1 ဆိုတဲ့လူသစ်မဖြစ်ဘူးလားဖြစ်တာအဲ B ဟာလည်းလူဘဝရတော့ B1 ဆိုတဲ့လူသစ်မဖြစ်ဘူးလားဖြစ်တာအော်သူတို့ဒါနပြုတာချင်းမတူလားတူတာဒါနရဲ့နိယာမဟာတောင်းတောင်းမတောင်းတောင်းချမ်းသာမှာအဖေကရှင်းသွားတယ်အရှင်းရီယက်ရှင်သူ့သဘာဝပဲတဲ့အဲ့ဒါတားလို့ပါမှာမရဘူးတဲ့ဒါနပြုထားရင်ချမ်းသို့ချမ်းသာရမယ်မပိ ਊ တာပိတာကဲထားပါတော့ချမ်းသာတယ်ဆိုတိုက်တိတ်ကားရရပြီပေါ့ဗျာမရဘူးလားရလားကဲထားလိုက်ပေါ့ဒုတိယပုဂ္ဂိုလ်လည်းတကယ်တော့ဒါနမပြုလားပြုတာအဲ့ဒါကြောင့်သူလည်းချမ်းသာတယ်တိုက်နဲ့ကားနဲ့နေရတယ်ဒါပေမဲ့ဒုတိယကူကဘာကိုကြီးမှန်းတဲ့ဘာဝဲဥတည်တာတော့လူနတ်ကိုဥတည်လားနိဗ္ဗာန်ကိုဥတည်တာအဲ့ဒါအပေါင်းနဲ့ပညာစွမ်းအားပါသွားတယ်ကြည်သာပက်ဆံကုံတာချင်းအတူတူရတဲ့စွမ်းအားချင်းတူရလားဩကြည်သာဒါနကြောင့်ဒါနအကျိုးတော့မရအောင်လားရလားဘာစွမ်းအားပူသွားလားအေးအဲ့ဒီပညာကနိဗ္ဗာန်ကိုပြောမဲ့ပညာက PhD နဲ့ဘာမှဆိုင်ဘူးအတ္တတန်းပညာကိုပြောနေတာဟုတ်ပြီလားအဲ့ဒီလူဟာဝိပဿနာဉာဏ်မှာထွန်းပေါက်တော့မဲ့ကံကြီးပါသွားပြီသူကပါရမီကုသိုလ်မလို့သဘောပေါက်လားအဲ့ဒီကာကပေးလိုက်တဲ့အခါကဲအရက်ွက်ထမ်းမှာပဲဒီလူနှစ်ယောက်ရှိတယ်ပဲဆိုပါတော့တဲ့ခင်ဗျားတို့အခုနွေရာသီမှာဆိုရင်ဘုန်းကြီးတွေတရားပွဲတွေလိုက်မချိန်ညာဘူးလိုက်ချိန်ညာလားဟာလားဘယ်ဆရာတော်ကဘယ်နေ့ဘယ်နေ့ကြီးဘယ်နေ့ဘယ်နေ့ကြီးမအော်တော့ဒီနှစ်ယောက်တို့မကြောက်လားကြားလားဧဝံကနာကြီးလို့အလကားတဲ့သွားနေအချိန်ကုန်နေတဲ့ဒီအချိန်မှာဈေးဆိုင်ရောက်လိုက်3000လဲဟုတ်4000လဲဟုတ်အဲ့လိုလူမျိုးတွေသူကငခိုတွေကသေးလာခဲ့တဲ့ကဒါနဆိုတဲ့လူချမ်းသာနဲ့ချမ်းသာနဲ့လောဘတက်တက်နဲ့သေးလာတာလေမဟုတ်ဘူးလားဟုတ်လားအဲ့ဒါကြောင့်ဝိပဿနာကိုနားကိုခါတယ်သွားကိုမသွားချင်ဘူးအော်ဘီဝမ်းကြာဟာတို့ဒါနုသွားချင်တာအတော်ပဲသွားရအောင်ပဲဟောရှိတဲ့ပတ်စံနဲ့တရားဝဲလူသေးတယ်ဟောဝိပဿနာဦးလည်းနားလေနားလေသေးတယ်ပါရမီကုသိုလ်မရှိတဲ့သူများဝိပဿနာအနာကတ်နိုင်ဖို့ဝေးပါတယ်အဲ့ဒါပုံတည်မှတ်ထားပါဟုတ်ပြီလားအေးတရားမလို့ခင်ဗျားတို့ဒီတရားပွဲနားနိုင်နေဆိုတာကောက်ကိုကြည့်တယ်ညံ့တယ်လားမညံ့ဘူးလားမညံ့ဘူးကျွန်တော်ပြောနေတဲ့ဒီမှာခင်ဗျားတို့တရားပွဲပတ်စံရတဲ့ဟာမပါဘူးပါလို့လားဘာမှမပါဘူးဒါပေမဲ့ခင်ဗျားပေပြီးနားမထောင်နားတော့လားနားထောင်နေသေးအေးအဲ့ဒါခင်ဗျားတို့တက်ခံနေဆိုင်တယ်ကျွန်တော်လည်းမဆိုင်ဘူးဟုတ်ပြီလားအဲ့ဒါအဲ့ဒလူလာခဲ့တာတဲ့ဘုရားကသူပြောတာအေးအဲ့ဒါကြောင့်မလို့အဲ့ဒီပညာနဲ့နေတဲ့ပုံကိုယ်ကြီးအားလုံးဟာတစားတစားနဲ့
Nibang will yaw out one minute. No, Eddie Halu, Uma, Biome, Piana Teka, Era, Parami Gudu, Hobbit. And I would deny Moni Judah, Majula Judah. Nibang will you do a map along, the Wabala. Lammy Madronali, Pesantella. Nibang will you do kind of Pia. Go a human, the meow, Nibang, and lay in Yashinia Pione, Dabaduma, the Wabapa, the Wabala. Drowza, Lulu, Machine, Lu, Baby, Imanare, Ede, Chui, Chui, Wabala. ကိုယ်ကညံပြောင်းတာနဲ့ပါရမီကုသိုလ်ဖြစ်သွားတယ်အသိဉာဏ်နဲ့ဆိုင်နေအဲ့ဒီလိုပြောနေတာကဲအဲ့ဒီကတ္တဝဖျားလက်ထက်ထင်းတယ်เนาะဆရာတော်ဒီဟောတဲ့အထက်မှာအဲ့ဒါဒီပြောပြမယ်အတုနာမေတော့မေသွားပြီပြီအဲ့ဒီပုဂ္ဂိုလ်တော့သူကရေထမ်းရောင်းရတယ်ဆင်းရဲတယ်ကြည့်အောင်သူကြောင်းလေးရေထမ်းရောင်းရဆင်းရဲတော့စာတင်တိုင်းကြီးတွေတရားအားထုတ်တဲ့စာတင်တိုင်းကြီးတွေသူ့အိမ်နာကြီးတို့ရေလွ
ရေလူပြီးဘာဆူတော့တဲ့ထင်တော့အရှင်ဘုရားတို့သိတဲ့နိဗ္ဗာန်ရောက်ကြောင်းတရားကိုတပြည့်တော်သိရပါလို့ဤနိဗ္ဗာန်ဆုပဲတောင်းတယ်ဘာဆုတောင်းတော့အဲနိဗ္ဗာန်ဆုပဲတောင်းတယ်ကသဗ္ဗဘုရားဆိုတာကျွန်တော်တို့ဂေါရမမပွင့်ခင်ကာလကဘုရားတချူမှာတဲ့အဲ့ဒါလို့ဆုတောင်းခဲ့ဘူးတဲ့အဲ့ဒါလို့ဆုတောင်းတဲ့သေလွန်သောအခါသူ့ဆုတောင်းကနိဗ္ဗာန်ကိုမပေါလားပါလားအဲနိဗ္ဗာန်ကိုသွားရမယ့်အတွက်ကြောင့်တဲ့ကြည့်ခုနကပြောတယ်နော်အပေတကားအခုဖျားနှစ်ဆူချားတဲ့မှာအပေလေးပုံကိုသူတောင်းထားတဲ့နိဗ္ဗာန်ကခံနေတဲ့အထွတ်ကြောင့်ပေကူပို့ကူမပို့တော့ဘူးလေကြည်သားအပေလေးပုံပို့တော့လူနတ်တဲ့ဘဝကိုပေးတော့တာလေပြီးပြီအဲ့ဒီမှာလည်းပဲချမ်းချမ်းသာသာနဲ့ပဲဘဝပေါင်းမြောင်များစွာကျင်လေခဲ့ရတယ်တဲ့ဖျားရှင်ရှင်းပြနေတယ်ဘာကူပဲဥတည်ထားတာတော့နိဗ္ဗာန်ကိုဥတည်ထားတာသဘောပေါက်ပြီနော်အဲ့တော့ချင်းနေတာလို့တဘွားချင်းတဘွားချင်းပဲသူကနိဗ္ဗာန်ကိုတောင်းတတ်တယ်ဒီဘွားမှလည်းပဲတရားရတဲ့ပုဂ္ဂိုလ်နဲ့ပဲသူ့ကိုတွေ့ရတယ်လူဆိုးနဲ့တွေ့လို့မရဘူးသူကဘာတောင်းတတ်တာလဲအေးတောင်းတတ်တာအေးနောက်တဘွားလည်းပဲဒီတဲ့တရားရဘူးအဲ့ဒါလို့နဲ့ပါရမီနဲ့မမြင်လားမြင်လားအဲ့သူ့အကျိုးတဲ့အဲ့ဒါဘုရားရှင်းပြနေပြီဟုတ်ပြီလားအဲ့ဒါကြောင့်မို့ဘုရားလက်ထက်မှာယဟန္တာဖြစ်သွားတယ်တဲ့ဒီဘုရားလက်ထက်မှာကသဗ္ဗဘုရားလက်ထက်နဲ့ဒီဘုရားကြားမှာဘွားပေါင်းမြောင်ရောက်တာအပေကိုမလားရဘူးခမားတို့မြန်မြန်ဆဆလှူတာလားရေလှူလိုက်တာလားအော်ရင်းလူပဲဆိုတာသူ့ရဲ့ကိုယ်နဲ့ချွေးတဲ့တာမပါဘူးလားပါလားပါတယ်အေးအဲ့ဒါလို့လှူလိုက်တဲ့အတွက်အမြင့်ဆုံးဘာစုပဲတောင်းလို့အဲ့နိဗ္ဗာန်ကိုတောင်းထားတဲ့အတွက်ကြောင့်နဲ့သူ့ကိုအပေလေးပေးဝင်မရှိဘူးတဲ့အဲ့ဒါကမ္မနိယာမတဲ့သဘောပေါက်လားဒါနပြုထားတဲ့အတွက်ကြောင့်လဲစဉ်စဉ်ရဲရဲမနိယာဘူးတဲ့ချမ်းချမ်းသာသာနဲ့နေခဲ့ရတယ်ဆိုတာဒီကိုဆရာတော်ကြီးဟောထားပါတယ်ဟုတ်ပြီလားအဲ့ဒါကြောင့်မို့ဒီနေ့ဆက်ပြီးခင်ဗျားတို့ဘာကုသိုလ်ပဲပြုလူချမ်းသာနဲ့ချမ်းသာနဲ့ရက်နေမှာလားနိဗ္ဗာန်ကိုတောင်းရမှာလားအေးအဲ့ဒါလို့ဘုရားကသင်ပေးတာတဲ့အခုခင်ဗျားတို့ကအဲ့လိုမဟုတ်ဘူးခင်ဗျားတို့ပြောင်းပြန်လုပ်တယ်ဟုတ်လားလူဘဝနတ်ဘဝအကျဉ်းချင်းအဆန်းဆန်းခံစားဆန်းစားရေးအဆုံးစွန်သောဘဝ၌ဟောမလီနိဗ္ဗာန်ကိုနောက်ဆုံးမှကတ်ထားတယ်ရမယ်အားကြီးနိဗ္ဗာန်ကိုရှည်တော့မတည်ပဲလေဘာတွေတည်နေတာလဲခင်ဗျားတို့ကပူလားဟုတ်လားဒီတိုင်းမလုတ်ခဲ့ဘူးလားလုတ်ခဲ့လားအဲ့ဒါပြောနေတာအမှန်တရားမှားနေတာလားမှားနေတာဘုရားပြောနေတာဘာပဲတန်တောင်းခိုင်းနေတာအဲ့နိဗ္ဗာန်ကိုပဲတန်တောင်းရမှာသူကပြောနေပြီလားသဘောပေါက်ပြီနော်ဒါနကြောင့်ချမ်းသာရမယ်တိရကြောင့်အသက်အဲ့ဒါအတူတူပဲသဘောပြီတာသူနိယာမကမပေးတော့ဘူးမရဘူးလို့ဘုရားကအဲ့ဒါလို့ရှင်းပြထားတာတဲ့ကျွန်တော်တို့ဒီသဘောတွေကိုသိရင်ကဲအခုလာမယ့်အနာဂတ်မှာအခုကျွန်တော်ပြောတဲ့ဝိပဿနာအသိဉာဏ်ကခင်ဗျားတို့လုံမဲ့လုပ်ငန်းတွေကိုအနှောက်ယှက်ပေးတာလားပြေဝအောင်ကူညီမှာလားပြေဝအောင်ကူညီမှာအခုကျွန်တော်ပေးနေတဲ့တင်တာခင်ဗျားတို့ဘာမှထိခိုက်မှာမဟုတ်ဘူးသဘောပေါက်လားခါတော့အမှတ်မဲ့လှူခဲ့တဲ့ဟာဒီကအခုညံပါတဲ့အလှမပြောင်းနိုင်ဘူးလားပြောင်းနိုင်တာအေးပြောင်းနိုင်တဲ့ခါကျတော့ကုံရာကျိုးမနဲ့ဟူလာတက်လားအေးအဲ့ဒါလို့ပြောနေတာအေးအဲ့ဒါကြောင့်မလို့မိသားစုနဲ့နေရင်ဒီဟာမရနိုင်ဘူးလားရနိုင်တာအဲ့တော့ဝိသကအကြောင်းမှနေတာမှအမှမီးတွေမြစ်တွေမများဘူးလားများလားခင်ဗျားတို့ရှိတယ်မှာကြီးလေး3-4ယောက်ပဲမဟုတ်လားဟုတ်လားဒါတော့ကြီးနေတယ်ဖြစ်နေတယ်ဒါပေမဲ့ကြီးရောဘယ်လိုချက်ရမှာမသိတာခန္ဓာ5ပါးအနေနဲ့ချက်တော့ငါကြီးလို့တော့သွားမလုပ်နဲ့တော့ဟုတ်ပြီလားသမုဒိနေရတော့ဟုတ်တယ်တကယ်တော့သူတည်းပဲခန္ဓာ5ပါးဒုက္ခတဲ့လေးတွေဩဒါပေမဲ့ကိုကအဖိုးဖြစ်လို့စောင့်ရှောက်တင်းတော့စောင့်ရှောက်မယ်သူတို့မှလူမမေလေးတွေဒီရွယ်လေးတွေမသိတတ်သေးဘူးအဲ့လိုသွားရမှာဟုတ်ပြီလားမိစ္ဆာဒိဋ္ဌိနဲ့ငါမီးမှငါမီးပေါ်မှာမလို့ရပါဘူးတဘောကထိန်းနည်းနဲ့လူသေးတယ်ပညာနဲ့ထိန်းရမှာဘာပညာနဲ့ထိန်းရမှာတော့ဝိပဿနာ
ဘယ်ဝိပဿနာပညာနဲ့ထိရမယ်ဆိုတဲ့ခါကျတော့ဥမာကြည့်ဥမာဝိသကအကြောင်းမှီသူမြည်လေးသေးတယ်ငိုတယ်လောဘကြီးတော့ငိုတယ်ခေါ်တယ်ဒါပဲတယ်ငိုတော့ဘုရားရှိတယ်တော့သူတို့ခက်ကတည်းလို့ဗျဟိုဟိုရည်ကြည်မှုတစ်ခုရှိတယ်အတုပတခါချပြီးခေါင်းလျှော်ရတယ်သူကသူတို့ရည်ကြည်မှုပါခေါင်းလျှော်တော့ခေါင်းလျှော်တော့ဇမယမချောက်သေးဘူးပေါ့ဘုရားရှိစီရအောင်တော့ဘုရားဓကမကြီးတဲ့ဘာဖြစ်လို့ဟိုငိုလာတယ်လို့ပြောတော့သူကဒီမီးလေးကလိမ္မာလို့တဲ့ဆောက်ရသူသူမီးတဲ့မှာအခုတည်သွားတဲ့မီးလေးကလိမ္မာလို့ဘသူငူတယ်ပေါ့။အော်ဒီလိုလာတယ်ဘုရား။အဲ့တော့သူကသောတာပန်ပဲပေါ့နော်။ဘုရားသူရှင်းပြတယ်။ကဲဒီလိုဆိုရင်တက္ကမကြီးရဲ့တဲ့။ဟိုတော့ကသာဝတိတို့ပေါ့ဆိုလူကြီးမများဘူးလားများလား။များတယ်ထားတော့အခုရန်ကုန်ဆိုရင်လူကြီးမများဘူးလားများလား။ကဲထားလိုက်တော့အဲ့တော့သူကရန်ကုန်မှာနေတယ်လို့ဆိုကြသူပေါ့ဝိတ္တခါဥမာ။ကဲတက္ကမကြီးအခုရန်ကုန်လောက်အဲ့လိုလိမ္မာတယ်ဆိုရင်အဲ့တို့လိမ္မာတဲ့ကလေးမျိုးမြည်မျိုးရန်ကုန်တမျိုးလောလောရရင်မလို့ခြင်းဘူးလားလို့ဘုရားကောက်မိလိုက်ဘုရားကသဘောကျသွားသိတာအဲ့တို့လိမ္မာတဲ့မြည်မျိုးများရလို့ရတော့လေရန်ကုန်တမျိုးလောလောပြပြီလို့ခြင်းတယ်အဲ့လိုဆိုရင်တက္ကမကြီးခေါင်းချောက်မှာပုတ်ဘူးတဲ့ပုတ်ဘူးလားဟုတ်လားရန်ကုန်တမျိုးလောရလူဦးရနေ့စဉ်သေနေတာနည်းနည်းလေးလားအများကြီးလားအဲ့ဆိုသူတခါသေတိုင်းခေါင်းချော်လိုက်ခေါင်းချော်လိုက်သူဒီခေါင်းချောက်ပါဗလားဘုရားပြင်ရတယ်ဟောလိုက်တော့ထိုင်တယ်ဟာတပည့်တော်မလို့ကျွန်တော်ဘူးတဲ့သောပါပြီတော့သူကအဲ့လိုပြောတာအဲ့တော့ကျွန်တော်တို့ပြောတာကမီးလဲပဲဥသေဆုံးသွားမယ်ဟာရှိမယ်ရွှေမျိုးသားချင်းနေသေဆုံးမယ်မချွေးသားရှိတာလောကရမှာအဲ့တော့ကာမကာမှုပါဒံခေါ်တဲ့ဟောဒီလောဘကြောင့်ခင်ဗျားတို့ငိုတာငိုဘုံငိုကြီးရမစရန်ဆုံးနေတမီးဆုံးနေတာဒီကုသဒါကြောင့်ငိုရတယ်သဘောပါပြီနော်ရောက်ခရစ်စတန်တွေငိုတာဒါကြောင့်ငိုတာသူတို့ကသူတို့ဘာကြောင့်ငိုမှာမသိဘူးဘုရားသခင်အလိုတရာနဲ့ပြောတယ်ငိုငိုနေတယ်သောပါဗလားသူတို့မှလည်းပုရုษရှင်ဖြစ်တော့ကာမအာယုံတိဒ္ဓနာမပေါလားပါတာတည်သွားတာယောက်ျားဖြစ်မိန်းမဖြစ်တဲ့ကောင်ငိုမသားဖြစ်ရင်အဲ့ဒါဇနီးဖြစ်တဲ့ကောင်ငိုမအဲ့ဒါဘာကာမအာယုံကြိုက်တဲ့လောဘကြောင့်ငိုတယ်လို့ဘုရားကရှင်းပြပြီးပြီသဘောပေါက်ပြီနော်အဲ့ဒီခေါတရားနားမလည်လို့သာဟုတ်လားသွားသိထားလိုက်တော့အဲ့ဒီလူနဲ့ဖြစ်ကြလိမ့်မယ်နော်ဒီဒီငိုခြင်းဆိုတဲ့ဟာကကဲကျွန်တော်တို့အခုညီကုန်းချုပ်လေးပေါ့နော်နည်းနည်းလေးအခုပြောခဲ့တာလေးတော်တော်မပြည့်စုံလားပြည့်စုံလားအနော်ပြည့်စုံသွားပြီတဲ့ဆောစရာပြောတဲ့သားမိ၃ယောက်ခါလေးပြောခဲ့ပြီတဲ့သူဖွင့်ကြည့်လိုက်တော့အမေရသမီးတို့တတ်တော့သေရင်ဝင်လေးမရှိလားရှိလားရှိတဲ့ခါကျတော့သူဘုံဘုံမလဲလိုက်လဲလားလဲတဲ့ခါကျတော့သူတို့လူမျိုးဟာကျွန်တော်တို့လူရုပ်နဲ့သိတာလားအတ္တနဲ့ပဲနေတာလားအဲ့တော့သူတို့ရဲ့ငါပိုင်ကကျွန်တော်တို့နဲ့မကြည့်လားကြည့်လားတော့ငါသမီးငါဇနီးမရှိတော့ငါဘွားကပြစီပါပြီလို့သူမသုံးသာဘူးလားသုံးသာလားတော့အဲ့ဒီလိုဖြစ်စဉ်မျိုးကိုဗုဒ္ဓဘာသာမှာဖြစ်ခြင်းဗုဒ္ဓဘာသာရှုထောင်တယ်ကြည့်ရအောင်ဟုတ်ပြီလားယောက်ျားလုပ်သူကဟောဒီလောဘကြောင့်တော့ဝမ်းနေနေလိမ့်မယ်ဘာကြောင့်ဝမ်းနေမှာတော့ဓာတ်ကိုပယ်တိုင်းရဲ့သေဆုံးသူကသူလားငါလားခန္ဓာ၅ပါးလားကိုကရောခန္ဓာ၅ပါးဒီ၃ယောက်ကလည်းပဲဆုံရှင်တို့ဆုံတယ်လားကံကြောင့်ဆုံတာလားအော်ဇနီးတွေကလည်းဒီဘဝမရောက်ခင်အတိတ်ကသူ့ရဲ့ကုသိုလ်အကုသိုလ်မပါဘူးလားပါလားသမီးကရောအတိတ်ဘဝသူ့ကုသိုလ်အကုသိုလ်မပါဘူးလားအဲ့ဒါလို့သုံးတတ်တာကမ္မတက္ကတာတမ္မာဒိဋ္ဌိရှင်းအောင်ကြည့်သူဟာလည်းယုံနာသူလည်းယုံနာငါလည်းယုံနာဝိပဿနာတမ္မာဒိဋ္ဌိဟောအခုသင်နေတာတွေကအဲ့ဒါတွေပဲအဲ့ဒီအမြင်ရှိရင်သူ့လောက်ဒုက္ခမဖြစ်ဘူးဩသူတို့မှအကုသိုလ်ပါလာပြီသူတို့အတုကရောဥပ္ပစေတကကံပါလာတယ်ဟောဘာကံပါလာတော့အဲဥပ္ပစေတကကံပါလာတော့ကိုယ့်ကိုတတ်သေးတဲ့ကံนี่မရှိလားရှိတာဩဖြစ်မှဖြစ်ရလေငါဇနီးနဲ့ငါသမီးနဲ့သူတို့ပါတဲ့ကံนี่ကဆိုးလိုက်တာလို့အပြေမှန်ရရင်ဘုံဘုံလဲစရာလို့သလားအဲ့ဒါဗုဒ္ဓဒေသနာရဲ့အကျိုးပါပဲသဘောပေါက်ပြီနော်ခမားတို့ကိုဗုဒ္ဓဒေသနာဟာစာအုပ်ထဲထားဖို့လားလက်တွေ့အသုံးချဖို့ပေးနေတာလားအလေတို့အစုံချဖို့ပြမှာငါသားငါသမီးတွေဆုံးရှုံးမှာအများကြီးပဲလင်းဆုံးမဲ့ဇနီးဆုံးမဲ့မရှိလားရှိတာအဲ့ဒါတွေအားလုံးဟာဒီလောဘကြောင့်တော့ပူပါတဲ့ပညာနဲ့ရှိရင်ပူသေးတဲ့လောက်ပဲပူလိမ့်မယ်။ဩသူကန်ရှိတဲ့လောက်ပဲသူနေရရှာတာ။ဟောမမှန်ဘူးလားမှန်လား။အဲသူသက်တမ်းရှိသွားရင်နေကျင်တိုင်းနေလို့ရမှာလား။အဲလူတွေကထင်နေကြတယ်။သေကျင်တိုင်းလည်းသေလို့မရဘူး။အဲ့ဒါတချို့နားမလည်ဘူး။သူအတိတ်ကအခုတို့ကငါပါတော့ယောဂါကကုလို့မရတဲ့လူတွေမရှိလားရှိတာအဲ့ဒီလူတွေကသေခြင်းနဲ့လုံးပြောဘူးလားသေလို့ရလားသေခြင်းမတိုင်ရင်လည်းလုံးဝမရဘူးသေခြင်းတိုင်ရင်လည်းမသေခြင်းပဲနဲ့သေကို
အဲ့အဲ့ဒီဟာကိုသိစေခြင်းလို့ကမ္မနိယာမကိုကျွန်တော်ကသင်လိုက်တာအဲ့ဒါဒီအလုံးကစာဦးထဲထားမှာမဟုတ်ဘူးတဲ့ဒေလီလိုက်မှာအဲ့ဒါကိုအသုံးချရင်ဘဝနေနီးလို့ခေါ်တယ်တဲ့အဲ့ဒါတွေကိုအသုံးချရင်တောကပရိဒေဝါတွေများမှလားယော့သွားမှလားယော့သွားမှာအဲ့ဒါတွေအသုံးချမှုသင်ပေးတာအလကားထားဖို့မဟုတ်ဘူးသဘောပါပြီနော် ကိုနကဇနီးသားသမီးဆုံးတာကိုကံကံရုံနဲ့စဉ်းစားမယ်ဝိပဿနာတမ္မာတိနဲ့စဉ်းစားရင်ပူသင်းတဲ့လောက်ပဲပူတော့တယ်ပြာရခတ်သေးသလားပြာရမခတ်တော့ဘူးဟုတ်လားတနေ့လိုက်ဒီလိုပဲကျွန်တော်အမိဆိုရင်လည်းကျွန်တော်အဖေဆုံးတဲ့ကျွန်တော်ရောက်သွားတယ်လीအဖေဆုံးတဲ့ခါကျတော့အမိကငိုနေတာပေါ့ဟုတ်ပြီလားတဲ့အလောင်းကြီးပြင်ထားတဲ့အပေါ်မှာလည်းကြည့်တဲ့သမီးနေပြင်ထားတယ်ရက်ကွက်ကကောင်းတယ်လှုပ်
ไอ้ด่างูนี่รู้တော့ปูเว้ยรู้ပြောတော့อมีอ่ะตบปอกตัวเลยเออองูตึกตัวပြီးတော့ถ่ําပြီးเนี่ยนินตะเกပြောล่ะเออဟုတ်ดิตะเกပြောล่ะဆိုတော့เออအမေကငူတော့ဘူးအေးစည်းနေတော့ခုမှထမင်းနေတင်ထားတယ်အဲ့ဒါအမေအလုပ်ဘူးလို့ရက်ွက်ကဝိုင်းလုပ်နေကြတော့အမေအဲ့အလောင်းကန်ရဲလာဟဲ့မကန်ရဲဘူးလေ เอ้ยมะไกเฮ้ยตรุเลุ่ดได้ไทม์ไปจี้เลยล่ะนี่หลอหุล่ะไอ้ทมิ้นนี่ตรุซ้าๆตรงๆอเม่ลุ่บบ่รู้อะตรุอธิบดีไม่ใช่ลุ่นน่ะโกตี้บ่เว้ยเยี้ยจี้เด้ลูกบอกว่าเลยหุล่ะไอ้นั่นเนี่ยตรุผีตาตั้วเด้ไอ้นั่นเนี่ยเย็นเลยတော့จนว่าเปลี่ยนล่ะได้ขาเจ้าตะเกยยิ้นเดียวกว่ากาไก่ไล่ล่ะเด้มิ้นโอ้เด้ยักกั่วกะหลูดิก็นี่พี่တော့ตลอดเลือกอเป็ดเปียวบีเด้แกจี้หอบพี่ล่ะจนเราอ่ะยางกวนนี
ေးတာတော့မှမငိုပဲနဲ့အမေပြည့်ပြည့်နဲ့နှမ်းနေတာငိုနေတဲ့အမေကတော့မငိုနဲ့လို့ပြောတဲ့ကောင်ဒေလာမိုက်တဲ့ကောင်မရှိဘူးတဲ့သေကတိတော့ဆိုအမှန်သိတဲ့လူနဲ့အမှားသိတဲ့လူဘယ်သူများတော့အဲ့တော့ကိုယ်တော့ပြောချင်ပြောခွာတော့ငါမတက်နိုင်ဘူးလို့ကဲပေါ့လားဟုတ်လားကဲလူတွေကအဲ့တလို့ဖြစ်နေတာเนาะအေးအဲ့ဒါကြောင့်မလို့အခုကျွန်တော်ကဒီလိုသိစေချင်လို့ဒီဒေသနာတွေကိုအမှန်ပြောတာပါတဲ့ဟုတ်ပြီလားအဲ့ဒါကြောင့်မလို့ဒီနေ့ဆက်ပြီးတော့ဘာကုသိုလ်ပဲပြုပါတော့ပါရမီကုသိုလ်ဖြစ်အောင်မပြုသင့်ဘူးလားပြုသင့်မယ်တဲ့အဲ့ကဲနောက်တစ်ခုကအခုဆိုရင်ကျွန်တော်တို့ဒီတရားပွဲကိုလာတဲ့အခါမှာဒီကဟိုဘောဥဇော်ဝင်းတို့ဒီကဒေါက်မန်ဝင်းတို့ကဖိတ်လိုက်လို့ပေါ့ဗျာဒါသူတို့လာတော့ခင်ဗျားတို့ရွှေတောင်ရောက်လာတာပေါ့ကျွန်တော်ကလည်းပဲရွှေတောင်ခောက်ဆွဲစားကြတယ်နဲ့အတော်ဖြစ်သွားပါတယ်ဂျန်ကမာတော့ရွှေတောင်ခောက်ဆွဲတော့စားနေကြဘူးဟုတ်ပြီလားဒီမှာ original မရှိသားကြည့်တာအဲရှိရရှိရအဲ့ဒါနဲ့ကျွန်တော်လည်းလိုက်လာတာပေါ့ဟုတ်ပြီလားလိုက်လာတော့ဒီလိုလူများများတွေသူတို့ဖိတ်ပေးထားတော့ဝမ်းသာတယ်တယောက်တင်နေဒါပဲနှစ်ယောက်တင်နေဒါပဲတဲ့အခုလူများများတာတော့အများအကျိုးမရှိတာအကျိုးရှိတာအဲအကျိုးရှိတယ်ဒီရန်ကုန်မှာတို့ကျွန်တော်တင်နေတာကတော့ပထမဦးဆုံးစတင်တာကတော့ကျွန်တော်ကအေးစီစီပဲဟိုအိမ်မှာတင်ပေးတယ်ကျွန်တော်အိမ်မှာတော့ကျွန်တော်ကိုယ်ပိုင်ဆိုတော့ကောက်အေယာကွန်ရှိတယ်သူတို့လူတော့မြန်မြန်မဆန်ဘူးပေါ့နော်ကျွန်တော်နားချိန်ကြရင်ကျွန်တော်ကိုယ်တိုင်ကျွန်တော်ဇနီးနဲ့လက်ဖက်ကြီးတိုက်သေးတယ်သူတို့မဟုတ်ဘူးလားအဲ့လိုကုသပြုပါလားသူတို့ဆိုတရားနားမဲ့လူရှိမှာမဟုတ်လို့အေးအဲ့လိုစပြီးတော့တင်ပေးရတာတင်နေတဲ့လူကတောင်းပန်ရတယ်ဟုတ်ပြီလားအေးအဲ့တော့မှသူတို့ကသဘောကျတာသဘောကျတော့မှတယောက်ကကျမတို့ဘယ်နေရာလေးလိုက်သင်ပေးပါဦးအဲ့ဒါအားသာဆိုလူစုတာဟုတ်ပြီလားလူစုတာတော့ကွာမတတ်နိုင်ဘူးလေဟုတ်တယ်မှအဲ့သူတို့လူစုတာဆိုတော့အကျိုးပို့လေးတော့လုပ်ပြီးသူတို့ပြောရတော့အကျိုးပို့လုပ်ရတော့ကျွန်တော်ကြည့်လိုက်လို့ချင်းကျွန်တော်က10000လောက်သင်သူတို့ကားကတသိန်းကျော်ကုန်တယ်ဒီနားကံအားလျော်စွာပဲနိုင်ငံတော်သမ္မတကြီးရဲ့လှုပ်ချလိုက်တာကားကြီးတွေကြကုန်အဲ့တော့အတော်မိမမင်းရှိတဲ့ရွှေလေးရောင်းဆိုပြီးဝယ်တာ300နဲ့500နဲ့အဲဒီမီယိုကားလေးကျွန်တော်ဝယ်လိုက်တယ်လေအဲ့တော့နောက်တစ်ခါမင်းတို့လာမကြူတယ်လို့ငါကားတဲ့ခါလာပဲအဲ့သူတို့ကားကြီးမတက်တာဘာတက်တာလားအဲတက်တာရေသဘောပေါက်ပြီနော်ပြောလို့ဆိုရင်ကားကြီးမတက်တာလို့တရားပွဲမလုပ်ဖြစ်ရင်သူမလုပ်ဖြစ်တာနဲ့တခြားနာမဲ့လူတွေနာခွင့်ရမှာလားဆုံးရှုံးသွားမှာလားအဆုံးရှုံးသွားမှာရေဟုတ်ပြီလားအဲ့ဒါကြီးပြက်ပြီးတော့ကဲမထူးဘူးကွာကွာကိုဝယ်လိုက်တော့ဒါဆိုကွာကိုအေးအေးသွားလို့ရတယ်ဆိုပြီးတော့သူတို့ပြောလိုက်တယ်အဲ့တော့သွားတိုင်းသွားတိုင်းပဲကျွန်တော်မှကိုယ်ခိုင်ချင်းပါပါတယ်အချင်းထဲမှာကိုတောက်ဆရာရေလဲပါတယ်ဆေးလဲပါတယ်ရင်နွေးလဲခင်ဗျားတိုက်ဆရာကိုကျွန်တော်ကတော့အိမ်ကကြိုးလာတာပါကျွန်တော်တောက်မဲ့ကော်ဖီမင်းလဲပါပါတယ်နုံးမုံလဲပါပါတယ်
ทำไมสาวทำไมยังได้บาร์เลยปุ๊ดมาช่วยดิอามลูกบ่าวดีอะไรตัวอยู่มาแล้วเนี่ยสูรุ้งฮ่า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 ฮ่
ဘာဖြစ်တာတော့အဲမိညာပုံညာရဖို့လုံးဝမခဲရင်တော့ပါတဲ့သဘောပါပြီလားအဲ့ဒါကံကံကျိုးကိုခင်ဗျားတို့ကဓမ္မောဟဝိရခတိဓမ္မစာရိဆိုတာမကြဘူးလားကြားဘူးလားတရားဆောင်သူကိုတရားကတရားဆောင်နေတာဒါပဲခင်ဗျားတို့သင်ပေးတဲ့အတွက်ညံပွင့်တဲ့အကျိုးကိုဘယ်သူရမှာတော့ကိုယ်တိုင်ရမှာအဲ့ဒါကြောင့်ခင်ဗျားတို့ကလည်းပဲသူများကိုပြန်ပြောဖို့ဘုရားကတိုက်တွန်းတယ်လူ၄မျိုးရှိတယ်လူ၄မျိုးမှာအကောင်းဆုံးဖြစ်အောင်ကြိုးစားပါပထမဆုံးအညံဆုံးကတော့တဲ့ကိုယ်တိုင်နဲ့တရားမလုပ်ဘူးတရားသွားတဲ့အကောင်းကိုရှုံးချတယ်လူမကြည့်လားကြည့်တာအလကားသွားမနေနဲ့မပြောဘူးလားအဲ့ဒီကောင်အညံဆုံးတဲ့ဘုရားပြောလိုက်ပြီနော်အဲ့ကျွန်တော်ပြောတာမဟုတ်ဘူးအဲ့ဒီထဲမှာကိုယ့်ကိုစဉ်းစားတာဟုတ်ပြီလားသူများတရားဝဲသွားတာကိုမသွားနဲ့လို့တားတဲ့လူကအကောင်းဆုံးလားအညံ့ဆုံးလားအညံ့ဆုံးအဲဒုတိယကကိုနိုင်တာမသွားနိုင်တာဟာသွားမဲ့လူတို့အပိနေကျွန်တော်ကားနဲ့ပို့ပေးမယ်မချူတာရှိတာကျွန်တော်ဘာလုပ်ပေးမယ်အာအဲ့ဒီကောင်တက်လာပြီတော်လာပြီဘုရားပြောလိုက်ပြီတတိယကိုတိုင်အလုံးလုံးပြီဟောပို့မကောင်းလားကောင်းလားသရုတ်ထကိုလဲလုတ်တယ်တဲ့သူများနေတိုက်တွန်းတယ်အခုဒီမိသားစုကအဲ့လိုမလုပ်ဘူးလားလုပ်လားအဲ့တို့ရန်ကုန်မှာလာတက်တာဟုတ်ပြီလားဇနီးစရာကျွန်တော်တင်တဲ့နေရာတွေလိုက်ပြီးတော့တက်ပြီးတော့သူဖိတ်ခဲ့လို့ခင်ဗျားတို့လည်းကျွန်တော်ကံမဆုံလားဆုံလားအဲကံဆုံပါလေတဲ့နော်အေးအဲ့ဒါကြောင့်မို့အမျက်ဆုံးသူကပါတော့ကိုတိုင်လည်းသင်မယ်သူများတွေသိအောင်လည်းတိုက်တွန်းပေးမယ်ဆိုရင်အကောင်းဆုံးလူလို့ဘုရားမဟုတ်လားဟုတ်လားဟောပါလေတဲ့အဲနောက်တစ်ခုကျွန်တော်တို့အခုလာခေါ်တော့ကျွန်တော်ကဓမ္မဒါနလို့ခေါ်တယ်တရားကိုကုသိုလ်မပြုလားပြုလားအဲကုသိုလ်ပြုတော့ခင်ဗျားတို့ကနိုင်သမျှပြန်မလှူလားလှူလားเออไอ้เดี๋ยวหลูด่าอเป็ดไม่ရှိဘူးတဲ့ဘုရားကဟုတ်ပြီလားကျွန်တော်ကတောင်းဆိုရင်အပြစ်ရှိပါတယ်ဩဘုရားကဟုတ်ပြီလားအဲ့တော့ဘုရားသတ်မှတ်ထားတယ်တဲ့เนาะကျွန်တော်တို့တရားဟောတဲ့ပုံကိုဒီလိုက်နာရမှာအချက်၃ချက်ရှိတယ်လာဘတဲ့အဲ့ဒါကိုเนาะတိလောကဇကာလေးသုံးလို့ရှိတယ်လာဘရဲ့တိလောကရဲ့သက်ကာယရဲ့မရှိတာရှိတာအဲ့ဇကာသုံးခုရှိတယ်အဲ့ဒါကိုကျွန်တော်တို့တရားဟောဆရာများလိုက်နာရမည်စီကံ၃ချက်တဲ့ဟုတ်ပြီလားလာဘဆိုတာငါဒီတရားပွဲပတ်စံဘလောက်ရမှလိုက်မယ်ဆိုရင်မင်းပါသွားပြီတဲ့အဲ့ဒါဘုရားကတားထားတယ်သဘောပေါက်ပြီနော်အဲ့ဒါနဲ့မဟောရပါတဲ့တိလောကတဲ့ငါတော့နာမည်ကြီးတော့မှာပဲဆိုပြီးတော့ရည်ရွယ်ချက်နဲ့လည်းမဟောရပါဟုတ်ပြီလားတက်ကာရလူတကာအယုအသေးခံရင်လို့လေမဟုတ်နေတဲ့အဲ့ဒါဓမ္မစစ်စစ်မဟုတ်ပါအဲ့ဒီရွေခြင်းနဲ့ဟောရင်တဲ့အဲ့ဒီအချက်တွေတော့ရမယ်တဲ့မင်းတရားမရဘူးတဲ့ဘုရားကပြောထားတယ်ကဲအဲ့တော့လဲခြင်းတဲ့ခေါင်းလဲပေါ့မဟုတ်ဘူးလားဟုတ်လားအဲ့ဒါကြောင့်မို့တရားဟောဆရာကြီးဘယ်အချက်ကိုလိုက်နာရမှာလို့အချက်၃ချက်လိုက်နာရမယ်လာပါတိလောကတက်ကာယပစ္စံနဲ့အငှားလိုက်ခွင့်မရှိပါသဘောပေါက်ပြီနော်နာမည်ကြီးခြင်းနဲ့စိတ်နဲ့လိုက်ဟောလို့လေမရပါသူများအယုဒိခံရင်တဲ့ပုံစံနဲ့ဟောလို့လေမရပါတဲ့အဲ့ဒါဘုရားပြတ်ထန်းထားတာဖြစ်ပါတယ်ကဲတကြောင်မလို့ဓမ္မမိတ်ဆွေတို့သည်တဲ့နော်သူတို့ကောင်းဖြစ်ဖို့ဆိုတာမလွယ်ဘူးတဲ့နော်အချက်လည်းပေါင်းမြောင်များစွာကိုလိုက်နာပြီးတော့နေမှသာလင်ဖြစ်ပါတယ်တဲ့ကဲဒီနေ့ဆွေးနွေးခဲ့တဲ့အခါဆိုရင်တရားအထုတ်ဖို့အတွက်လမ်းကြောင်းမပုံလားပွင့်လားပွင့်ပါပြီအဲ့ဒါကြောင့်ဓမ္မမိတ်ဆွေတို့သည်တဲ့နော်ဘုရားရှင်ဤဝိပဿနာတရားများကိုကျွန်တော်သိသလိုဓမ္မမိတ်ဆွေတို့သည်အခုသုတမယစိန္ဒမယနဲ့သိပြီးတဲ့နောက်ဘာဝနာမယဉာဏ်ဆိုတာကိုယ်ပိုင်ချင်းညာအာထုတ်ပြီးအဲဒီဓမ္မမိတ်ဆွေအားလုံးအနေဆုံးသောတာပန်နဲ့ဆူလသောတာပန်တို့ဖြစ်ကြပါစေလို့တင်ပြရင်းဒုတိယတဏှာကြီးွယ်ဆွေးနွေးမှုကိုရည်နာကြပါစို့ခမညာ